အချာနာထောင်ဦးဇင်းအခုရှုံးမရှိတော့တဒနာစာအုပ်ကြောင့်လားမသိဘူးဘာသာခြားတွေကဦးဇင်းတရားပွဲကိုတားကြောက်ကြတယ်အဲဒီရှုံးမရှိတော့တဒနာထဲမှာကအစ္စလမ်ဘာသာဝင်တယောက်နဲ့ခရစ်ယာန်ဘာသာဝင်တယောက်ဟာဦးဇင်းချိန်မှာဗုဒ္ဓဘာသာကြောင့်လာဆွေးနွေးနေဗုဒ္ဓဘာသာဖြစ်သွားတာဟုတ်သူတို့ကြောက်မယ်ဆိုလဲကြောက်เสียနောက်ဒီစာအုပ်ကအင်္ဂလိပ်ဘာသာလဲပြန်ပြီးပြီးကဘာကြီးကိုဖြန့်အဲ့ဒါခုမောင်ရံမျိုးရောက်တော့ကြတော့သတင်းထူးကြရတယ်ဘုရားမို့ကဒီနေ့မှစဟောတာတခါတယောက်ကလာကြောက်တယ်အဲ့ဒါတဲ့ဆရာတော်လေးရောက်ရောတဲ့ခရိယံဘာသာဝင်တွေကသူတို့ဘာသာဝင်တွေကြီးကိုစာရီကန်းနေတယ်ခရိယံဘာသာဝင်တွေဆရာတော်ဥဒဝနာတရားကိုသွားမနာကြနဲ့နိုင်ဗုဒ္ဓဘာသာဖြစ်သွားလိမ့်မယ်တော်တော်ကြောက်ကြကြောက်ကြပုံရတာအဲ့တော့ဥစဉ်ကလည်းအဲ့ဒီနေကြမှာအခုပြောမယ့်အကြောင်းအရာပြောပြခဲ့တယ်ပိုကြောက်သွားမှာဘာလို့လဲဆိုဥစဉ်ကလက်တွေ့တွေပြတာဆိုတော့ဘာသာခြားတွေပါလက်မခံလို့မရတော့ဟိုးအရှိချင်းတော့ဟာဒီမပြောတော့ဘူးဒီနေ့ပြရကိုပြောတာအခုလည်းပဲအရင်မောင်ကျောင်းပြည့်တဲ့ရွတ်ဆိုလိုက်တဲ့ဖယံတရားတန်ခါတရဏဂုံသုံးပါးဟာအန္တရာယ်ကင်းဘေးရှင်းပုံဖြစ်တယ်လို့ပြောပြမယ်။အဲ့ဒီတကားကဘိမ့်မြို့တတ်ထိန်တက်ကခရိယံခရိယံဘာသာဝင်တက်ချက်ကြီးပေါ့။အဲ့ဒီဘိမ့်မြို့နယ်စွန်နာကရွှေဘေးဆိုတဲ့ယူအားမှာအသက်29နှစ်ပဲရှိသေးတဲ့ကိုညုံဝင်းဆိုတဲ့တကားလေးကဥစဉ်တရားရည်နာကြီးညိုပြီးတော့ငါတို့ရွာသူရွာသားတွေနာစီကျင်လိုက်တာဆိုပြီးတော့တရားဝေ5ညကျင်းပါတယ်ဒီ29နှစ်သားတကားလေးကကျင်းပါတာတားဆီးတယ်အဲ့ဒီမှာစစ်တပ်နဲ့နေတော့စစ်တပ်ကဘုံမှုတွေအစလာနာကြတာပေါ့တပ်သားတွေရောတပ်ရင်းတပ်ကဘုံမှုကြုံမှုရောသူစနီးရောလာနာတော့စောစောကခရိယံတက်ချက်ကြီးကတော်ဝင်အနေနဲ့ကောင်းမွန်ပြီးတော့သူ့ပုံမှုလိုက်ပို့ရတယ်။သူကတော့ဘာသာခြားဆိုတော့ဘယ်เจ้าမောက်ကမတက်ဘူးလေ။ကျောင်းအောက်ကကားပေါ်မှာပဲနေတယ်။ဒါပေမဲ့လို့အခုလို့ခွန်နေနဲ့ဆောင်းပေါက်တွေနဲ့ဟောတာဆိုတော့မနာခြင်းလည်းပဲဒီခရိယံဘာသာဝင်တက်ချက်ကြီးဟာတရားဝင်နာပြီးသားဖြစ်တယ်။တရားဝင်ငါးညာလည်းပြီးရောသတင်းတစ်ခုရောက်လာတယ်ဘုံမှုကြောင့်ဘုရားဆရာတော်နေသွန်းသားပင့်နေတဲ့မထင်မှဖဲနဲ့တရားဝတ်ကိုလိုက်ပို့တဲ့ခရိယံတက်ချက်ကြီးဗုဒ္ဓဘာသာတဲ့ဝင်တော့မယ်တဲ့တွေ့လားအားကြောင့်ခရိယံရဲ့ကြောက်တာနေမှာအဲ့ဒါတဲ့ဗုဒ္ဓဘာသာတဲ့မဝင်မီမှာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အကြောင်းတွေသိကျင်လို့ဆရာတော်ကိုဖြည့်စေခြင်းလို့ပင့်တာတဲ့ကြွားသွားလိုက်ဟိုကြတော့သူသိကျင်တာတွေအများကြီးမေးပါတယ်သူကျင်တဲ့အောင်ပြည့်စုံဖြည့်ပေးပါအခုယောဂီတို့ဖတ်နေတဲ့ရနေတဲ့အရှုံးမရှိတော့တဏ္ဍာရီကမေကုံမျိုးပဲများပါတယ်။သူကလည်းခရိယံဆိုတော့အိဆောက်တဲ့ကခရိယံဘာသာဝင်မောင်ရဲမြင့်မေးတဲ့မေကုံမျိုးတွေပဲများ။သူမေကုံနေပြီးတော့ဦးစင်းကတခုပဲပြန်မေးတယ်။တကားတော့ဟာလို့ဘာသာချက်ပေါ်မှာနှစ်ပေါင်း30နီးပါးနေခဲ့ပြီ။အခုအချိန်ကာလကြာမှဘလို့အကြောင်းကြောင့်ဗုဒ္ဓဘာသာကိုစိတ်ဝင်စားတာလဲဆိုတော့အကြောင်းနှစ်ချက်ကြောင့်ပါတဲ့။အကျက်ကဆရာတော်ဟောတဲ့တရားကိုမထင်မပဲ၅ရက်နားလဲရတယ်။ဒါကြောင့်လဲစိတ်ဝင်စားတယ်။နှစ်ချက်ကတပြည့်တော်အသက်ကိုသရဏဂုံသုံးပါးကကယ်ဘူးတယ်တဲ့ကာ။ဘာသာခြားကသူ့အသက်ကိုဘယ်သူကကယ်ဘူးလား။အဲ့ဒါခရိယံဘာသာဝင်ကပြောနေတာ။ဟာလှုပ်ရှားမအောင်ခင်ဗျဘယ်လိုကယ်တုံးဆိုတော့ဒီလိုပြန်ရတဲ့။ပြီးခဲ့တဲ့ရက်နည်းငယ်ကတပြည့်တော်ဟောက်ဤတက်မှညဆောင်တာဝင်ကြ၊ကင်းတာဝင်ကြ။လူလည်းနဲ့ပြည့်စုံတဲ့ပေါ့သူပြင်းတပြင်းအောင်မှသူကင်းဆောင်ပါဆရာတော်ရဲ့တဲ့သူနဲ့ကိုသားနဲ့ကိုပဲဟိုညတကောင်တော့ကြတယ်လေမတရက်တာနေထိုင်ထိုင်ရနေငိုက်သွားတာပဲမသိတော့ဘူးအဲ့ငိုက်နေတဲ့အချိန်မှာပဲသစ်ပင်ပေါ်ကဝုန်းကနေအကောင်ကြီးတစ်ကောင်သူ့ပေါ်ခုံကြလာပြီးတော့သူ့ပေါ်ကနေခွစီပြီးတော့လေပင်ညှိပြီးတော့တတ်တယ်သူကလည်းပဲရန်သူဆိုပဲအခါတည်းအလိုသူတို့လက်ထပ်တဲ့ကိုယ်ကပညာနဲ့ပြန်ခုခံတာမလို့မှမရဘူးတဲ့။ဘာလို့ထင်မရတယ်လဲဆိုရင်ဘုရားတဲ့တပည့်တော်လှုပ်လို့ကိုမရတော့။အဲ့ဒီအကောင်မင်းမကြီးလေပင်ညှစ်တတ်တာကိုလေဆင့်ပြီးတော့ခံနေရတယ်။အဲ့ဒီကြမှာတပည့်တော်မကောင်းဆိုးဝါးမှန်းသိသွားတာ။လူတော့မတလေးဆန်ဆိုရင်သူခုခံလို့ရမှာကိုမရဘူးလေလှုပ်မရဘူး။
ဒါနဲ့ဒါတော့ငါဘာသာရေးနဲ့တိုက်ခိုက်မှရမယ်ဆိုပြီးတော့တပည့်တော်ကိုးကွယ်တော့ခရိယံဘာသာကတန်မာကျမ်းစာကိုရွတ်တယ်တဲ့ဗဇက်ကသာအမျိုးထွက်တယ်သေရေးရမကြောက်ဘူးတဲ့အဲတန်မာကျမ်းစာကိုကြောက်ရလားဂယုကိုမဆိုင်ဘူးအဲ့ဒါတပည့်တော်လည်းသေတော့မယ်ပေါ့ဗျာတဲ့နောက်ဆုံးမျက်စိတွေပြာပြီးတော့ဇောကျွေးတွေကြာတယ်နောက်ဆုံးအချိန်အသက်ကရှူလို့မရတော့ဘူးအဲ့ကျမ်းမှာတပည့်တော်ရဲ့မိတ်ဆွေဘုရားဘာသာတက်ကြည်ကြီးတရားရွတ်တဲ့သရဏဂုံတတိယတို့လည်းဘုရားနေကြားနေတော့လွတ်ရတယ်အဓိပ္ပာယ်တော့မသိဘူးအဲတော့ငါခရိယံဘာသာကတော့ငါအသက်မကယ်နိုင်တော့ဘူးဘုရားဘာသာတွေကိုးကွယ်တဲ့သရဏဂုံအမြန်ကယ်လီမလားဆိုပြီးတော့ဩဒံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဆိုစမ်းရွတ်တာဘယ်လိုရွတ်တာတို့အဲ့ဒါကိုစွန့်နေအဲ့ဒီလိုရည်ရော်တခါတည်းမကောင်းဆိုးဝါးကြီးဟာအတန်နဲ့ကြီးနဲ့អော်ပြီးတော့သူ့ကိုယ်ဘွားဆင်းပြီးတော့မသေးတော့ဘူးအဲ့တော့ပြည်တယ်များအဲ့ဒီလိုနော်ဟိုဗုဒ္ဓဘာသာလည်းမဟုတ်တရဏဂုံသုံးမှအကြောင်းဘာမှလည်းမသိတဲ့ဘာသာရှားတယောက်ကရွတ်တာတောင်မှအန္တရာယ်ကင်းဘေးရှင်သေးရင်ဗုဒ္ဓဘာသာတခါတည်းကမှရွတ်တဲ့တရဏဂုံဆိုရင်ပို့ပြီးတော့ဘေးမကင်းနိုင်ဘူးလားဒါကြောင့်တရဏဂုံအားကိုးကြဟုတ်လားအဘုဇာရုပ်စုပူဇော်တဲ့အခါမှာအ ਨੇ အတိတ်ပဲသိရမယ်တဲ့လိုက်ဆိုဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ကိသာမိသိကပါ၏ဓမ္မံဘုရားတော်မြတ်ကိုတရဏံကိုးကွယ်ရာဟု၍ကိသာမိသိကပါ၏သံဃံသံဃာတော်မြတ်ကိုသရဏံကိုးကွယ်ရာဟု၍ကိသာမိသိကပါ၏ဒုတိယမိဗုဒ္ဓံသရဏံကိသာမိဒုတိယမိဓမ္မံသရဏံကိသာမိဒုတိယမိသံဃံသရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိတရဏဂမနံပရိပုန်နံခိုင်းစံသရဏေနာသာပိဉ္စကသီလံသာဓုကံကတဝါဓမ္မံပမတိနာသမ္ပါတိသာတရားဝတ်ဆက်ကြရအောင်ဒီနေ့သာသနာတော်နေ့2552ခုနှစ်ပောဇန်တက္ကရီ1369ခုနှစ်နေုံလာပြီကျော်73ရက်နေ့ညတရားဝတိတဲ့မောလမြန်ကျုံးမြို့ဝေဇယံတာသာသနာပိမှန်အတွင်းမှကျင်းပပြုလုပ်တော်ဓမ္မဒါနတရားလူဝဲပင်စမမြောက်ညံ့နယ်ဟောကြားအပ်သည့်အပိုင်း၅ဝိပဿနာလုပ်ပြီးတရားတော်မနေ့ကအယေဓမ္မဖေဓမ္မအပျောပါဓမ္မမောင်ကာလသောတာပန်ဒီဘုံကိုရှင်အောင်လင်းအောင်ကြိုးစားပြီးတော့ဟောပြီးခဲ့တယ်အဲ့ဒီမှာပထမနိဗ္ဗာန်အကြောင်းကိုလည်းရှင်းပြခဲ့တယ်အခုဆက်ရှင်းပြမှာကနိဗ္ဗာန်နှမျိုးတဲ့ဘာနှမျိုးပါဠိလိုဆိုရင်တော့တဥပါတိသေတနိဗ္ဗာန်နဲ့အနုပါတိသေတနိဗ္ဗာန်ကိုရှင်းပြမှာဖြစ်တယ်တဥပါတိသေတနိဗ္ဗာန်ဆိုတာဝိပက်နံခန္ဓာကမ္မဇယုတ်ထင်ရှားရှိနေတဲ့အချိန်မှာခံစားရတဲ့နိဗ္ဗာန်ကိုတဥပါတိသေတနိဗ္ဗာန်လို့မှတ်အဲ့ဒါကိုကိလေသာနိဗ္ဗာန်လို့လဲခေါ်တယ်။ဝ
ဝိပ္ပန္နခန္ဓာကံပဇယုတ်မရှိတော့တဲ့နိဗ္ဗာန်ကိုတော့အနုပါတိသေတနိဗ္ဗာန်လို့ခေါ်တယ်။ရှင်းရှင်းလေးပြောကြတော့ခန္ဓာနိဗ္ဗာန်လို့ခေါ်တယ်။အဲတော့သောတာပန်ဒီလည်းပဲဒီနိဗ္ဗာန်ချမ်းသာခံစားတယ်။ဒါဆိုရင်သောတာပန်အတွေ့သာဥပါတိသေတနိဗ္ဗာန်နဲ့အနုပါတိသေတနိဗ္ဗာန်ကိုဘယ်လိုခွဲမလဲ။အဲ့ဒါခွဲပြမယ်။တော်တော်ခက်ပါတယ်။ဒါဥစဉ်တို့ဒီသာဥပါတိသေတအနုပါတိသေတဆိုတာသိညိုကိုယ်ပိုင်းကျက်တဲ့ရုပ်ပိုင်းကျက်တဲ့ဒီလရှင်လေးရစကြားဘူးနေတယ်။သို့တော့စာလိုပဲသိတယ်ခန္ဓာလိုသိမသိဘူး။ဦးဇင်းတို့ကအဲ့လိုသိအောင်ဝိပဿနာလိုက်စားတဲ့တတ်တော်ကြီးဆရာတော်ကြီးတို့ဘာနဲ့ဆွေးနွေးရင်းမှသိပါလား။သိတံဖို့ရှိပါတယ်။ဒါကြောင့်ဦးဇင်းတို့အခုယောဂီတို့ပုဂ္ဂိုလ်၄မျိုးဆိုတာအလုံးကြားဘူးထားကြတယ်ဟုတ်တယ်မလား။ပဒပရမပုဂ္ဂိုလ်နေရပုဂ္ဂိုလ်ဩဂတိတင်ယူပုဂ္ဂိုလ်ဝိပ္ပစီတင်ယူပုဂ္ဂိုလ်ဆိုပြီးတော့တချို့ခေါ်တာကြားဘူးတယ်မလားဩဂတိတင်ယူပုဂ္ဂိုလ်ဆိုတာဉာဏ်အထက်မြတ်ဆုံးနဲ့တရားကိုအကျဉ်းလေးဟောပြီးတော့ဟောတာကိုနာယုံနဲ့မက်ဖို့ရတာကိုဩဂတိတင်ယူပုဂ္ဂိုလ်တဲ့အကျေတောင်ဟောစရာမလိုဘူးအကျဉ်းဟောလို့မရဘူးအကျေချဲဟောမှမဉဏ်ပူဉဏ်ရသောပုဂ္ဂိုလ်ကိုတော့ဝိပ္ပစီတင်ယူပုဂ္ဂိုလ်လို့ခေါ်တဲ့တဲ့အကျဉ်းဟောလည်းမရအကျေဟောလည်းမရကိုယ်တိုင်ကြင့်ကြံပွားများအထုံးမှမက်ဖို့ရသောပုဂ္ဂိုလ်ကိုတော့နေရပုဂ္ဂိုလ်လို့ဆိုပါတဲ့ဘလို့ပဲတရားတွေနာနာဘလို့ပဲတရားတွေအတဝါတို့ဒီဘဝမှာမက်ဖို့လုံးဝမရတော့ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ကြတော့ဗဒ္ဓပရမမှန်ကတော့ဘယ်ပုဂ္ဂိုလ်မဆိုဒီဘဝမှာမက်ဖို့ရအောင်တရားကိုနားမယ်ကျင့်ရမယ်ဒီဘဝမရလဲနောက်ဘဝရမယ်အဲ့ဒီဗရပရမဖြစ်လေတရားကိုစက်တာနာစက်တာချင်းနောက်ဘဝကြမဲ့ဖို့ရပါတယ်အဲ့လိုမှတ်ပါအဲ့တော့ဒုပိဒံအများစုကနေရပုဂ္ဂိုလ်ဆိုတာလုံမရမယ်လုံမရမယ်ဆိုတော့အဲ့ဒီလုံတာကိုသူတို့စိတ်တွေကထိုင်တာတခုပဲထင်တာအဲ့ဒီနေရပုဂ္ဂိုလ်တရားရှာနေကိုသိကျင်အိမ်ပြန်ရောက်ရင်တော့မဟုတ်ဘုန်းကြီးကြောင်းနေသွားတပည့်တော်ကိုဖျားလို့ပုဂ္ဂလပညာပါဠိတော်မြန်မာပြန်ကိုပေးပါဆိုပြီးတော့သွားဖက်ယူတော့ဘယ်ဘုန်းကြီးပြောပြောတမ်းမယုံနဲ့ပိဋကနဲ့တိုက်ကြည့်အဲ့ဒီပုဂ္ဂလပညာပါဠိတော်ထဲမှာနေရပုဂ္ဂိုလ်ရဲ့တရားအထုံဤကိုဘုရားကိုယ်တိုင်ဟောထားဘယ်လိုဟောထားသလဲတဲ့အဲ့ဒီနေရပုဂ္ဂိုလ်တရားရအောင်အလုပ်လုပ်တယ်ဆိုတာတဲ့နှစ်ချက်တဲ့ဘယ်နှစ်ချက်တဲ့တိချက်ကတရားနာဟောတရားပဲနာခိုင်းတာနှစ်ချက်ကနားမရှိရင်ပြန်မေးပြီးပြီအဲ့ဒါနေရပုဂ္ဂိုလ်ရဲ့တရားရှာနေအဲ့ဒီလိုတိတိကျကျလိုက်တော့ပြီးရောဘာမှတန်တဲ့ဝန်ထမ်းမရှိတော့ဘူးဒါကြောင့်တရားနာတာတရားဆွေးနွေးတာကတရားကျင့်ခြင်းပဲ။ဒါကြောင့်တရားအစမှာတော့များများနာများများဆွေးနွေးပါလို့ဦးဇင်းတို့အနှစ်20ကျော်ပฏิပတ်တိလေ့လာတဲ့အတွေ့အကြုံတွေကအစီအနှစ်ဩဝါဒလေးပေးခဲ့တယ်။အဲဆိုရင်ပြန်ပြီးတော့ဆက်ကြရအောင်။အဲဒီတော့သာဥပါတိဒေသနိဗ္ဗာန်ကိုဒီလိုခွဲခုမောကလသောတာပန်တည်ပြီးဆိုတော့ယောဂီတို့သူသည်သောတာပန်တည်တာနဲ့တပြိုင်နေတဲ့လူဘဝနတ်ဘဝမှာအများဆုံးခုနှစ်ကြိမ်နေမယ်ဘယ်နှစ်ကြိမ်ပါလဲအဲ့တော့အဲ့ဒီလူဘဝနတ်ဘဝမှာမောကလသည်သောတာပန်ဖြစ်နေခုနှစ်ကြိမ်နေမယ်ဆိုတော့လူဘဝရောက်ရောက်နတ်ဘဝရောက်ရောက်ခန္ဓာ၅ပါးမရှိဘူးလားအဲ့တော့ခန္ဓာ၅ပါးရှိတယ်လေသူတို့နိဗ္ဗာန်ချမ်းသာအောင်မခံစားရဘူးလားအသောတာပန်ဒီနိဗ္ဗာန်ခံစားလို့ရနေပြီလေအဲ့လိုလူဘဝနတ်ဘဝမှာခုနှစ်ကြိမ်တိတိကာမဂုဏ်တော်ထဲမှာနေရင်နဲ့ခန္ဓာ၅ပါးရှိလျက်နဲ့မောကလာကြီးခံစားနေရတဲ့နိဗ္ဗာန်ကိုတဥပါတိသေတနိဗ္ဗာန်ဘာနိဗ္ဗာန်အဲ့ဒါပဲဝိပဿနာကံမလောက်ရှိ gain ယောဂီတို့သူကအဲ့ဒီခုနှစ်ဘဝပြီးသွားရင်လေရှစ်ဘဝမြောက်ပဋိသင်္ဍေမယူတော့ဘူးအလွန်ဆုံးခုနှစ်ဘဝชีวะโหไปจ้ะတော့ဗရနိဗ္ဗာန်ရောက်မှာပေါ့အဲ့တော့ယောဂီတို့ชีวะโหဘက်မှာဝိပ္ပန္နခန္ဓာကံပစာယုတ်ဒီချုပ်သွားတဲ့နိဗ္ဗာန်ကိုခံစားတာကိုအနုပါတိတေတနိဗ္ဗာန်ဒီလိုတစ်ချက်ယူလာလို့လည်းရနောက်တစ်ချက်ကသူတိယောဂီတို့အပေ၄ပါးသွားအောင်မလားမသွားတော့ဘူးအပေ၄ပါးဝိပ္ပန္နခန္ဓာကံပစာယုတ်ဒီမချုပ်ဘူးလားအဲ့ဒါလည်းပဲ
အနုပါတိဒေသနိဗ္ဗာန်နဲ့အပေမှာသူ့အတွက်ဝိပ္ပန္နခန္ဓာကံပတော့ဖြစ်เสียအကြောင်းမရှိတော့ဘူးအဲ့ဒါဟာအနုပါတိဒေသနိဗ္ဗာန်အဲ့ဒီလိုခွဲခြားပြလိုက်ပါတယ်ကံယောဂိနိဗ္ဗာန်အကြောင်းပြီးသွားပြီဆိုတော့ယောဂီတို့ကနောက်ထပ်ဆက်ပြောခြင်းအဲ့ဒါကဘာပြောခြင်းတာလဲဆိုတော့ဒီဘက်ခေတ်ဟာဝိပဿနာဆိုတော့လည်းပဲကိလေသာတွေကိုအလုံးနဲ့ပယ်တတ်တဲ့နေရာမှာအားနေတာ။အယူလိုထိုင်နေတာပဲဖခင်အဲ့အဲ့ထိုင်တာတခုနဲ့ကိလေသာမသေးဘူးလက်တွေ့အလုံးနဲ့တတ်မှလည်းကိလေသာဟာသေးတယ်။ဒါဥဒ္ဒုကိုယ်တိုင်ချင့်ပြီးတော့ဟောနေတာနော်ရမ်းပြောနေတာမဟုတ်ဘူး။မနေ့ကပြောခဲ့ပြီလောဘဒေါသမောဟဘယ်လောက်ဆိုးလဲအင်မတန်ပူလောင်တာပူပြင်းတာသိတောင်သိတယ်လောဘရောဒေါသရောညက်တယ်မှာဆိုရင်ဒေါသဖြစ်တန့်သေးတာသူတို့ယုတ်ကနုညံ့တုံပြီးတော့ဒေါသဖြစ်တာနဲ့ဖြောက်ဆိုပြောက်သွားတယ်သူကယုတ်တော်မကြံဘူးလူတွေကြတော့ယုတ်တဲ့ကြံတော့လောဘဒေါသတွေဖြစ်တော့လဲချက်ချင်းမသေးဘူးသို့သောအဲ့ဒီလောဘဒေါသကိလေသာတွေလက်ခံတဲ့အတွက်ယောဂိတို့ခန္ဓာကိုယ်ထဲမှာဝီတိုးတို့စီဂျိုးတို့နှလုံးတို့ကြောက်ကတ်တို့အဲ့ဒီယောဂါတွေဟာလောဘဒေါသအဖြစ်များတဲ့ပုံကိုယ်တွေခံစားရတာလောဘဒေါသရဲ့အရှိန်တွေပြန်ဟပ်ပစ်ခဲ့တာဒါကြောင့်အဖြစ်ကိုမခံရဘူးအဲ့ဒါဆိုရင်အဲ့ဒီလောဘဒေါသတွေကိုအလုံးနဲ့ဘယ်လိုတတ်မလဲမမေ့အောင်ဟိုစဉ်ကိုယ်တွေဒီနှစ်ဝါတွင်ကဒေါသကိလေသာတပ်ပွန်လေးနားထောင်သာသနာပြုတဲ့ဆရာတော်တွေဘဝကိုလည်းကိုရင်းစာတတ်သွားလိမ့်မယ်တချို့ကအောင်မြင်နေတဲ့အကျိုးတရားလေးကိုသာမြင်တာအောင်မြင်လာအောင်စွန့်လွတ်ကြိုးစားကြရတဲ့အကြောင်းတရားကိုမြင်တဲ့ပုဂ္ဂိုလ်မရှိဒီနေ့မြစ်တာရှင်ရှင်ပြေတာဥဒဝနာလို့ဖြစ်လာပြီးဆက်ခရတာတွေဟာမရင်နံမတွက်နံအခုတစ်ခုပဲပြောပြမယ်တစ်ခုတည်းပဲပြောမယ်ပြီးခဲ့တဲ့နေ့ကဦးစင်းကော်တောင်းมาဝါဆိုတယ်ဝါဆိုလဲအငြိမ်းမနေရဘူးကော်တောင်းနေတွေအတွင်းမှာတရားစကားနဲ့ဖွင့်ပြီးတော့ဟောပြနေရတာနေတွေထွက်သွားလို့ငားရဲ့ပေါ်ဝါတယ်ဆိုပြီးရင်ပြန်လာလို့ဘာလို့လဲဦးစင်းမှာမနာရပါဘူးအဲ့တော်တလင်းလာမှာပဲတခါဘိမ့်မြို့ကို9ရက်တရားစကံသွားဖွင့်တယ်ဝါပန်ပြီးတော့တော်တလင်းလာတယ်ပထမဆုံးရက်ပါပဲည8နာရီအခုလိုတရားပွဲပလင်တက်ခံနေကြတော့ဦးစင်းတပါဝုန်းဝုန်းနဲ့ခါတဲ့ဒဝုန်းဝုန်းနဲ့ဝယုံသွန်ကအရေးတကြီးအခန်းထဲကိုအမောတော်ပြေးဝင်လာတယ်။ခေမစာရတဲ့။ဟာပြောမဟာဘာဖြစ်လို့တုံးဆိုတော့ဆရာတော်ဆရာတော်တဲ့မန်းလေးကဖုံးဝင်လာတယ်တဲ့။အေးဘာဖြစ်တော့ဆရာတော်မေတော်ကြီးအခုညနေပဲဆုံးသွားပြီ။အမေသေးတဲ့အကြောင်းတရင်လာပေးတယ်။ဆရာတော်ဘာမှဖြစ်ဘူးလားဖြစ်တာပေါ့ဆရာတော်လည်းခုမှအာထုတ်စိန်ယောဂီတယောက်ပဲ။နှလုံးထဲမှာဒိတ်ကနေဖြစ်သွားတယ်သိတယ်သတိထားနေတာပေါ့ဘာဖြစ်လို့ဒိတ်ကနေဖြစ်တာလဲတဲ့နားထောင်ကောင်းအောင်ပြောရင်တော့တောကံကြီးလောင်တာအမေသေးတာပဲဘယ်လိုတော့တောကံဖြစ်ပဲနေမှာလဲကိုကိုဖဝါးတနေ့လုံးပကုံးလက်နဲ့တိတ်ကိုကုံပြောရင်ဦးစင်းဆရာတော်ဖြစ်တာကိုအမေကျေးဇူးအမေအဆုံးမဩဝါဒကြောင့်ယဟန်ဘုရားမြဲတာအဲ့တောကဆိုတာတေကိုကောက်တော့ဒေါသဒေါကတေကိုကပါပါလိမ့်အတူတူပဲအမေအတွက်ဒေါကရောက်လို့ကုသိုလ်မထင်တဲ့အကုသိုလ်အဲ့ဒီချိန်မှာတည်ငရဲပဲကြာတာတော့သမီးအတွက်ပူပင်ဒေါကရောက်လို့ကုသိုလ်မထင်တဲ့အကုသိုလ်အဲ့ဒီချိန်မှာတည်ငရဲပဲကြာပူလောင်နေလေပူလောင်လို့မဟုတ်ပုံမှန်မဟုတ်လို့နှလုံးဟာဒိတ်ကနေဖြစ်သွားတာအဲ့တော့ဆရာတော်ဘလို့ပဲတက်လေတဲ့တိပေးလိုက်တယ်ဒါဒေါသပဲတိပေးလိုက်သောစိတ်သည်ဝိပဿနာစိတ်ပါစိတ်တို့ဝ
yogi lo let we kili ran tan ni ko bwa ne yin pi lo pe ni ba de chin na aw pe ni ba de sa kaung taw kaung wit chi tan chi hwa ni da mho bu ti pi lite o da do na be ke yogi lo sai ha na long bian pi lo ma phit kaung mho a di lo da ha do na be lo ti do vipattana sai ke le win nan ne do na sai le phyet su phyet da ma shi yo သောတာစိတ်နေရာမှာဝိပဿနာစိတ်အစားထိုးတယ်မရှိတဲ့တန်းမှာခုတိကိုမရှိတော့အမေရှိဦးစဉ်သွားလဲမသွားနိုင်ပါဘူးအမေသေးပြီးတော့အခု၈လကျော်မှပဲမရဗုဒ္ဓမြို့ဟာတရားဝဲပင်းမှပဲရောက်တယ်အရဟံလက်တွေ့ပေါ်လာတဲ့ကိလေသာကိုအလုံးနဲ့ပယ်တန်ပြီးသင်ပေးနေတယ်ဒါသောနာကိုပယ်တတ်တဲ့နီးနောက်တစ်ခါအဲ့ဒီမှာပဲဟိုဒါအသေးစိတ်လေးတည်းဆောက်ပါယောဂီတို့ဒီလိုသင်ပြီးမှတက်မှာနောက်ဘုသူမတက်ဘူးနောက်ဘုသူထိုင်တာတကူပဲထိုင်တော့ထိုင်မှာရဲ့လောဘကြီးမြဲကြီးဒေါသကြီးမြဲကြီးဆိုတော့ဘာမှမထူဟိုကလေးမတယောက်ပြောသလိုပဲအမေတဲ့သမီးတရားစကားတွေအများကြီးဝန်တာလေးတဲ့ပညာတခုတိုးတက်တယ်ဘာပညာထိုင်ရင်းနဲ့အိတ်တဲ့ပညာတော်တော်ကောင်းတယ်သိလားဟုတ်တယ်သူကဘာမှမတန်ဘူးမှမသိပဲနဲ့တတ္တမှာနောက်တစ်ခုကကြည့်ဥစဉ်ကိုဖိတုတ်တဲ့တ िश ူအဆူဘူးလေးတွေပေါ့အဲ့ဒါလေးကိုရန်ကုန်ကတတိယယောက်ကအမြဲတမ်းလှူတယ်သူကဆိုင်နေလည်းမရှိဘူးအဘိတ်ကိုယူတာသူကမသိလို့ရှိရင်လေဒီဘူးကဟိုကိတ်မုံဘူးလို့ထင်ရတယ်ဈေးကြီးတဲ့တဲ့ဒီတဘူးဆိုရင်၄-၆ထောင်ပေးရအဲ့ဒါဗျာဥစဉ်ကပ်ပြရရလေတအားအားตัวอภ่นเป่ลิตะกาเล่ป่าเลยไอ้ตะกาเล่เนี่ยตัวอะลุปองโหเป่ถ่าแล้วရှင်ตะกาปองมันก็ไม่ตีหยาวปอนเนาะภ่นเนี่ยอปองมันไม่ตีหยาวอ่ะไอ้ตะกาเล่อ่ะลิณีซุนละกักขันนี่ยอไก่หม่อมพูโซฐานเนี่ยพ่อเปียตัวอ่ะอยู่ตะคู่ปองพลันเจ้เนาะคือไอ้ปิดท่าเลยโหเนี่ยอ่ะยีโยกะเนี่ยตัวเนี่ยเห็นแล้วเห็นยอลิท่องสุดโดดาบ่อล่ะเลยยกตัวเนาะอะลุตัดอ่ะล่ะစိတ်ဆိုးသွားတာပေါ့နော်ဒီပိတ်မြို့မှာဒီဟာဝယ်လို့မရဘူးရန်ကုန်မှာဝယ်လို့ရတယ်အဲ့တော့ဒီကငါ့ကိုတော်ဝါလုံးတော့အောင်ဝယ်တဲ့ဟာဒီတကကြီးဖြည့်ဆည်းလိုက်ပြီဆိုပြီးတော့ဟောဒေါသပြေနောက်စိတ်ကဟာတာဒေါသပဲဟောတန်တည်လိုက်တာမတည်လိုက်တာနဲ့ဒေါသမရှိတော့ဘူးဒါကြောင့်မှတ်ပါကိလေသာကိုပယ်တတ်တယ်ဆိုတာနှစ်နည်းလုံးနဲ့တက်နံပါတ်1ကအဲ့လောဘဒေါသအကြောင်းတွေမတွေးရအောင်ကိလေသာတွေကိုအပေါ်မခံသောအဖြစ်လည်းတတ်ပါလောဘဒေါသကြောင့်ဆိုတွေးမှပေါ်တာမတွေးမပေါ်လို့မတွေးနဲ့ဒါကိုပြောတာတခါတည်းရင်ပေါ်သွားရင်လည်းအဲ့ဒီကိလေသာတွေပေါ်ရင်လည်းပေါ်မှန်သိလိုက်ပါဒါကြောင့်တတိပဌံမှာမာသီဆောလေးဆုံးမပြီလေဘုရားရှင်လည်းဟောပြီးစားပါသာဒေါသစိတ်တံသာဒေါသစိတ်တံဒီပဇာနာတိဒေါသဖြစ်ရင်ဖြစ်မှန်သိလွယ်လိုက်တာသောတာဖြစ်ရင်ပါတဲ့အဲ့ဒီတိုင်းပဲလောဘဖြစ်ရင်ရောအဲ့ဒါအဲ့ဒါကုသိုလ်စိတ်ဖြစ်ရင်ရောဖြစ်မှန်းသိအထာပဲကိုယ်သူဒါအတ္တတရားပဲဘာမှမခရင်ဘူးအဲ့လိုလည်းသိလောက်သောတာမလာတော့ဒါနမူနာလေးတွေနောက်တစ်ခုဒါလောဘနဲ့ပတ်သက်တာပေါ့အဲ့ဘေးမြုံမှာဦးနေဝင်ဆိုတဲ့တတိတူဦးဟောဒီမော်လမြိုင်ကျွန်းမြို့ကတက္ကရာမကြီးအတုခိုးစီခြင်းလို့သေချာပြောပြပါမှာအဲ့ဒီကကြီးကတိတ်တော်တာဆရာကောင်းလဲရတယ်လीသူ့ဆရာရဦးစိကိဏပါဆရာတော်ဦးစိကိဏတို့စိတ်ကတာကြားပြီယောဂီတို့ဆရာတော်ဦးစိကိဏကြောင့်တရားစကားဝင်မှုခြင်းလဲသွားဝင်ကြတိတ်ကောင်းတာဆရာတော်ရှိမှာကစီကံမရှိဘူးစီကံတတ်မှမထားဘူးဘယ်ချင်းထိုင်မဲသူကထိုင်ချင်းထိုင်မထိုင်ချင်းနေကိုယ်စိတ်ကိုထိမှာသူဟုတ်တယ်လေဟုတ်လို့ဒီရွေကြီးအသက်၄50ကျန်းမှရောက်လာမှဘယ်ချင်းမင်းတရားထိုင်ရမယ်လို့ပြောတယ်ဆိုတာလေအဲ့ဒါတရားမလုတ်ချင်တဲ့လူတွေထားတာတရားလုတ်ချင်တဲ့လူတွေစီကံမလို့ကိုယ်သိနေကိုနေမယ်လေကိတ္တရာအပေါ်မခံဘူးသူကြောင့်အဲ့ဒါတွေကတော့ဟိုဝင်မှုအောင်သွားဝင်လဲကိုယ်သွားရအောင်စိတ်ကနာရှိမှာလေနေ့တစ်ခုရတာပေါ့အဲ့ဒီကကြီးကဘလောက်တော်လဲဆိုလို့ရှိရင်သူများမလူတာတွေလူတယ်ဆိုကြတော့သူတို့ဘိမြုံမှာစာသင်တန်းကြီး၉တန်းရှိတယ်တလောက်လေ
သာသနာတခုကိုငွေတသိန်းတလ6သိန်း6သိန်းအများတန်းလှူတယ်ဘလောက်တော်လဲသာသနာတရားဆင်းရဲတယ်ဆိုပြီးတော့သူခိုးရမယ်နောက်ငါဦးစင်းရှိရင်ငါဦးစင်းကြောင်းမှာလှူတယ်နောက်တစ်ခုသူမိဘလက်ထက်ကအပေါင်ခံနဲ့တိုက်ကြည့်တယ်လို့အဆုံးဆုံးသွားတယ်ပေါ့ဗျာသူလက်ထက်ကြတော့ဒီတိုက်ကိုသိမ်းရတော့မယ်ဟိုပုဂ္ဂိုလ်ကြီးကတကယ်ကိုဆင်းရဲမှာပါဘလို့မောက်မရွေးနိုင်တော့အဲ့တော့သူတို့ကိုမောင်းချလိုက်မယ်ဆိုရင်လည်းလမ်းဘေးမှာတရောင်းစားဖြစ်ကြတော့မယ်မိသားစုတွေသားပြုသမီးပြုလေးတွေနဲ့အဲ့တော့သူတို့ကောင်းစိတ်မရှိတော့ပုဂ္ဂိုလ်ဆိုရင်လေသူတို့တောင်းစားဖြစ်လေဘာဖြစ်လဲငောင်းတိန်၄900တန်းတက်ကြီးယူမားဆိုမောင်းချမှာမချဘူးဗျာအဲ့ဒီကကြီးလေးပေးပလိုက်တယ်မယူတော့ဘူးတဲ့အဲ့ဒီလိုစိတ်ကိုအပေါင်ခံတော့ဟောဒီမော်လမြန်ကျောင်းတထီတွေလေကျင့်သုံးစီခြင်းပါတယ်မရည်တယ်ဘုရားတကယ်ပြောတာယောဂီတို့ကျင်နာတက်စီခြင်းတာပါဘောလဲဆိုတော့ခုမှယောဂီဒိတာတစ်လုံးပေးလို့သူဘာဖြစ်ဘူးလေသူမှဒီတက်အလုံးတရားသာမကရှိနေတာပဲခုမှကဒီတက်ကဆင်းသွားတရောင်းစားဖြစ်မှာအဲ့ဒါကြည့်ရတယ်ဒီလိုပါအဲ့လိုစင်မျိုးမမွေးအောင်သူတော်တာလေးတွေပေါ့နောက်တစ်ခါဗိတ်တနယ်လုံးဟာတဲ့ဦးစင်တနည်းအောင်ပြောသလိုပေါ့ငွေလေးတသိန်းလောက်မတက်နိုင်တာနဲ့မျက်စိကန်းတဲ့ဘဝနဲ့တသက်လုံးနေသွားတဲ့ဆင်းရဲသားတွေအများကြီးရှိဘူးမော်လမြိုင်ကျောင်းတနယ်လုံးမှာလည်းအများကြီးရှိတယ်အဲ့တော့အဲ့ဒီအလူကိုငါလှူမယ်ဆိုပြီးတော့သူကရက်တက်မှလိုက်ဦးဇနုတရားပွဲရဲ့အတွင်းမှာစမယ်ဆိုပြီးတော့ဘာခက်ခဲရှိလဲဆိုတော့သူခွဲစိတ်မဲ့နေရာပေါ့ဘဲမျိုးဆိုတာကဒီဘဲမျိုးတွေလိုလောဘိတာကလျက်စစ်တာမရှိဘူးမိစက်တွေမောင်းပြီးတော့ပဲမိထွန်းရတာဇေတာကြီးတယ်တရုံနှစ်ကို400လား500လားပဲသိစေကြည့်တာတလဆိုတာအနည်းဆုံးမိသားက2000 3000တာအနည်းဆုံးအဲ့တော့အဲ့ဒီဆေးရုံတည်ကြီးမှာက24နာရီမီလိုင်းမရှိဘူး24နာရီမီလိုင်းသွေးရင်အဲ့ခက်ခဲသူကမသိဘူးဟိုဘေးကလှုပ်ဝင်မဲ့ဦးစင်းတကာကြီးကသိနေတယ်သိန်း30ခုံကြမယ်မီချိုးဘူးအဲ့ဒါဘဇုရှီယာမှာအလှငွေထွက်မလာဘူးတကယ်ဆိုဟိုတကာကြီးကဒီလူနာတွေခွဲစိတ်ရင်တိတ်တရားကြောကုန်မှာဒီချင်းမှာဒီမိကျိုးတွေတိတ်30အတွက်လူမဲ့လူမရှိဘူးအဲ့ချင်းမှာဦးစုံတော်ကလေပြောခဲ့ပြီလှူရင်တကယ်လူတဲ့နေရာဆိုလှူတယ်ကိုယ့်တွေဘာမှမကြံ့ရင်နေအဲ့ချင်းမှာဦးစင်းရဲ့အဲ့ဒီဘိမျိုးကဒီနေ့ဦးစင်းဘိမှာဝါဆုံးမှာပဲရောက်ဖို့ကျင်တဲ့ပုဂ္ဂိုလ်လာကြပေါ့လိမ့်စားလဲအဲ့ဒီစောက်ထဲမှာပါပါတယ်ပင်မျိုးနဲ့ကြောက်ဖြူတောင်ရွာတိညင်အောင်ကြောင်းနဲ့အစ်ပင်ညင်အောင်ရှိတို့အဲဆိုရင်တစ်မျိုးလုံးသိတယ်လွယ်ပါတယ်အဲ့မှာလည်းပဲသုံးတက်တိုက်ကြီးဆောင်းမှာကြီးပဲဥစဉ်ယောဂီတွေမဆန့်လို့ပေါ့နော်အလျောင်းပေ90အနံက60လောက်ရှိတယ်အဲ့ဒါနှစ်ထပ်ပြီးပြီဘောပိုင်းအောင်အပေါ်ဆုံးတစ်ထက်ကျန်တယ်အဲ့ဒါဒီနှစ်တကြံတွင်မှီအောင်ဆိုပြီးတော့တခါတွေကဒီနှစ်တကြံဦးစံတပည့်တွေကိုလေသူတို့လုတ်တန်အောင်စင်မသွားဘူးတပည့်တွေပဲတရားစခန်းဖွင့်ခိုင်းတယ်ပေရောကောတောင်းသူတို့အခုဖွင့်ရဲသွားတယ်အဲ့တရားစခန်းမှီအောင်ဆိုပြီးတော့ခုဆောင်တဲ့တခါလေးကလေအကျွေးတွေယူပြီးတော့ခြိုက်တာသိမ်းပေါင်း60ကျော်ဘုန်းကြီးတွေ့တယ်အဲ့အကျွေးရှိတဲ့ဘုန်းကြီးမြင်ဘူးကျင်ဘယ်လောက်မှဘုန်းကြီးကြည့်ထားသိမ်းမ60ကျော်တင်ရကိုလည်းမသိဘူးယူလောက်ထားတာပေါ့အဲ့တော့အဲ့ဒီချိန်မှာဘုဆိုင်လက်ထဲမှာသိမ်း30လောက်ရှိတကယ်ဆိုတော့ဒီသိမ်း30ကိုဒီအကျွေးဆက်ချင်တာပေါ့အကျွေးနဲ့နေရတာဘလောက်စိတ်ဆင်းရဲဒါပေမဲ့လို့ဖိုးမှာမိချိုးအတွက်သိမ်း30ကိုလည်းလှူခြင်းနဲ့ကိုเจ้าတင်တဲ့ဒိန်60ကျော်ကိုလည်းတဘောလာအကျွေးဆက်ချင်တယ်အဲ့ချိန်မှာယောဂီတို့အလုံးနဲ့
ကိလေသာကိုပယ်သဖို့အကြောင်းပေါ်လာပြီ။ကိုเจ้าရဲ့တင်နေတဲ့အကျွေးကိုပဲဆက်မယ်ဆိုရင်တော့ဒါသူသူကိုယ်ကိုပေါ့နော်ကိုယ့်ဘက်ပဲကြည့်မှာပဲ။ဒါဆိုရင်တော့လောဘကိလေသာကိုရှုံးပေးလိုက်ရတယ်။အဲ့လိုမျိုးပဲနဲ့ဆင်းရဲနွမ်းပါတဲ့ပုဂ္ဂိုလ်တွေမျက်စိမြင်ဖို့အတွက်မိချိုသိန်း30ကိုလှူမယ်ဆိုရင်လောဘကိလေသာကိုနိုင်အောင်တတ်လိုက်တာပဲ။အဲ့အချိန်မှာလောဘပေါ်နေတာ။ကိုယ်စဉ်အနိုင်တတ်လိုက်ပါတယ်။ကဲဒီကြောင်ကတော့အချိန်တန်သူ့ဘာသူလှူမဲ့လူရှိအကျွေးကြီးမှာပဲကွာဆိုပြီးတော့ကြောင်အကျွေးမဆက်ဘူးစောစောကမိချိုကိုသိန်း30လှူပလိုက်တော့မိချိုရပါဘူး။ကိုယ်စဉ်ကြည့်သွားပြီလေ။ဆင်းရဲနွမ်းပါသောဝေဒနာရှင်တွေမျက်စိတွေအလင်းတွေရကုန်ကြပြီ။ဘာလို့ကြော်ကြကောင်းလဲ။ဒါဆိုရင်ဆရာတော်အခုမော်လမဲရင်းမျိုးကို360ရောအကျွေးကြီးနဲ့လာခဲ့တာလားလို့မေးဆရာရှိမဟုတ်ဘူးအကျွေးကြီးသွားပြီစိတ်ဆင်းမှဆိုလို့ပြောလိုက်တာတကယ်ကြီးသွားပါပြီအဲဒီဥစဉ်ဘိမ့်မြုံမှာ၈ညလောက်ခေါ်လိုက်တာ360ကျော်ရတယ်ဆက်ပလက်ပြီဘာအကျွေးမှမကြံတော့ပါဘူးအကျွေးကင်းစင်တော့ဆရာတော်ဖြစ်သွားပါပြီဒါတော့ဒါဟာကြည့်လေကဲလောဘကိုယ်တဏ္ဏမှာပေါ်လာတဲ့လောဘဝါဒလက်တွေ့အလုံးနဲ့ပင်သက်တာယောဂီတို့တကယ်တရားပြချင်းအဲ့ဒီနေ့ကိုသုံးရတစ်ဆက်တည်းပြောမယ်နောက်ထပ်မာနကိလေသာဘာကိလေသာငါရှိတယ်ငါသိတယ်ငါတတ်တယ်လို့ထောင်လွှားတာမာနကိလေသာဘုရားရှင်ကိုရုံးမြတ်ကြီးကိုဘာသာချက်ဖြစ်တဲ့သူ့ဘလူလင်ကမေကွန်း14ချက်တည်းမှာဒီမေကွန်းပါတယ်မြတ်စွာဘုရားတဲ့လောကမှာလူချင်းတူပြီးတော့တချို့ကိုယ်ကအမျိုးရုပ်တယ်ဒွန်ဆန္ဒမျိုးတတောင်းစားမျိုးသူဝရဇာမျိုးမှာသွားဖြစ်တယ်တချို့ကိုယ်ကအမျိုးမြတ်တယ်မင်းမျိုးတရွယ်မျိုးပညာရှင်မျိုးသွားဖြစ်တယ်အဲ့ဒါဘာကြောင့်လဲဘုရားရှင်ကဖြေတယ်မာနာကြီးခဲ့တဲ့ပုဂ္ဂိုလ်အမျိုးရုပ်တယ်တဲ့မာနာကင်းပြီးတော့ဂါရဝနိဝန္တာထားခဲ့တဲ့ပုဂ္ဂိုလ်အမျိုးမြတ်တယ်ဒါဘုရားရှင်ခေါ်ခဲ့တဲ့အချက်ကလေးပါဥပတိပါဏာတပါဠိတော်ဇူလကမ္မဝိပင်္ဂတုအဲ့တော့အဲ့ဒီမာနာကိလေသာကအင်မတန်ငဲကြဲတယ်ယန္နာအကြမှာကုန်တာဒါကြောင့်ယောဂီတို့တဖြည်းဖြည်းနဲ့သူ့ကိုတတ်ပေးရဘယ်လိုတတ်မလဲအဲ့ဒီမာနာကိလေသာပေါ်တခိုက်မှာလေဟိုနံပါတ်၁ကမပေါ်အောင်တတ်မယ်နံပါတ်2ကပေါ်ရင်ပေါ်မှသိတတ်တယ်အခုအလုံးနဲ့တတ်တယ်နားထောင်ဟောယောဂီတို့ပြီးခဲ့တဲ့တုံးတွေကဥစဉ်ဒီမှာပထမဆုံး3ညလာဟောတာမှတ်မိလိမ့်မယ်အဲ့ဒီအခေါက်တုံးကဧရာဝတီသင်္ဘောပေါ်မှာပဲဥစဉ်မာနကိလေသာကိုတတ်တယ်ဘယ်လိုတတ်လဲဒီအလားမှာပထမတန်းအခမ်းမရဘူးဒုတိယတန်းအခမ်းရတော့အခမ်းနဲ့မအိမ်နာမပါဘူးပေါ့အဲ့တော့အများဆုံးအိမ်နာမှသွားတက်ရတယ်အဲ့မှာ၄ကလ၅ကလပါပါတယ်စုပေါင်းတက်ရတာအဲ့ဒါခီးတော်လောက်ကြတော့ခုတည်တက်ချင်နေဆိုပြီးတော့အိမ်နာထသွားတယ်ပထမအခမ်းဖွင့်ကြည့်လိုက်တယ်မစင်နေပြည့်ညံလို့ကြီးပြတ်လို့မို့ဥတဲ့ပုဂ္ဂိုလ်ဥသူလို့ပေါ့နော်စွန့်သွားကြနောက်တစ်ခမ်းဖွင့်ကြည့်အဲ့လိုပဲမစင်နေပဲ၄၅ကလလို့ပြည့်ရည်မရှိဘူးအဲ့ချိန်မှာရည်ပြတ်နေတယ်ရည်ပြတ်တော့ဥဒေလူကဥဒေလူပေါ့လေအဲ့တော့ဒီမှာဆိုရင်အနည်းဆုံးဟလာဥစဉ်တို့ယဟန်နေပဲဒီထဲမှာအပ30ကျော်ပါတယ်ဒီထဲမှာလူ300ကျော်ပါပါအဲ့တော့ဓာတ်တွေကိုတခြားဒကာဒကာမတွေတခြားယဟန်နေလေမြင်တွေ့ကြမှာပဲတဲ့ဒါဆိုဘာဖြစ်လို့တို့ဝေယံဝဆကုတို့လည်းဖြစ်အောင်မဆေးကြောလေဆိုတော့မာနကြောင့်ဘာကြောင့်ငါကနာမည်ကြီးတဲ့ဆရာတော့ငါဆေးစရာမလိုဘူးငါကတထိပ်ငါလုံးမဟုတ်ဘူးငါကအရာရှိငါမဆေးဘူးအဲ့ဒါမာနကိလေသာရဲ့အနှိမ့်ဆက်ကိုခံလိုက်ရတာဒီတော့ဆရာတော့ဘယ်လိုသက်လဲလွယ်လွယ်လေးယောဂီတို့အဲ့ချိန်မှာသင်္ဘောခဏရက်တာဟိုဘက်သင်္ဘောကရေပုံးနဲ့ကြိုးယူငားလိုက်အဲ့ဒီဒုတိယထပ်ကနေတော့အောက်ကမြေထရရည်တွေဆွဲတင်တယ်အကုန်ဆေးချတယ်လောင်းချတယ်ငါးကန်လို့
ပြီးတော့ရေဖြည့်တယ်။ဟိုဘေးကပြေးတက်ကထင်မှာပေါ့ဟာကိုရင်ပေါ့စာလေးဝေယဝုစာလုံနေတယ်ပေါ့နော်။အမဆရာတော်ကိုယ်တိုင်တွဲနေတာ။အမယောဂီတို့ရေဟိုကိုဘသူဘေးကတော့ဝမ်းကြည့်တယ်ဒီလိုအံ့ဩတယ်ပေါ့။ဟိုဘေးကဝမ်းကြည့်တာကကိုကြီးလုံးမဟုတ်ဘူးသူတို့ကဟိုဆေးပြီးမြန်မြန်တက်မလို့အဲ့ဘုန်းကြီးလေးဆေးပြီးဟာဟိုးနဲ့ပြစ်တက်ကြုတ်ဘေးကဆောင်းနေရတယ်ဒီတမ်းများကြီးအဲ့ဒါမာနကိတ္တတော်အလုံးနဲ့ပယ်တတ်တာပါတကယ်တော့ဥစ္စုံလည်းဘယ်ဆေးခြင်းမလဲနိုင်ငံကျော်တရားပြဓမ္မဂတိကဇာယိဆရာဘုန်းကြီးတပါဆေးတယ်ဘာဖြစ်လို့လဲတဲ့ဘဝဆက်ဆက်ကပါလာတဲ့မာနကိတ္တတော်အဲ့ညာမင်းတတ်ပလိုက်အဲ့ညာပေါ်တာလေပေါ်တဲ့အချိန်မှာတတ်ရပါတယ်ဒါကြောင့်ဒသနာတခုမှတ်လိုက်သူများမလုတ်ချင်တဲ့အဝေယဝစ္စလုတ်တဲ့ပုဂ္ဂိုလ်ဟာသူများမရတဲ့အကျိုးရတယ်ဒါကြောင့်ကြောက်ကံဘုရားတွေသွားမယ်ဆိုရင်သူများမလုတ်ချင်တဲ့ဝေယဝစ္စကိုလုတ်ပေးကြလို့အိန္ဒာဆေးတဲ့အလုတ်တို့ပကံဆေးတဲ့လို့အဲ့ဒါဘယ်သူမှမလုတ်ချင်ဘူးအောက်ကြနောက်ကြထင်းတာအဲ့ဒါမာနကိလေသာဦးဇနုလမ်းမျိုးနံမှာတကမိုင်းတယောက်ရှိတယ်မမြင့်ကြီးတဲ့ခုတိမမြင့်တယ်သူတို့ကိုင်းနေမှာကိုတင်ဆိုးတဲ့သူတို့ကရင်တော့တိုးသူတွေတိုးရမှနေတော့လေသူတို့ရဲ့ဆရာကောင်းတမကောင်းအဆုံးမှကြောင့်သူတို့ကဥပုံနေတိုင်းအိန္ဒာကုဋေတန်ရှင်းကုသို့ယူတာအကြောင်းရောက်ခါတဲ့မိသားစုအားလုံးတန်ဃာတကုဋေတွေဆေးကြောတယ်လူတွေတက်တဲ့အိန္ဒာတွေဆေးကြောရေဖြည့်ဟာသူတို့မြို့သူတို့မိသားစုမြို့တက်နေကြတော့မယ်ဆိုတော့ယောက်ျောင်းဆရာတော်ပြောတယ်တဲ့မြင့်ကြီးတဲ့ရင်တို့ညီကောင်မောင်နှမတွေဟာသူများမလုတ်ချင်တဲ့ဝေယဝစ္စကုသို့လုတ်ခဲ့ကြတယ်ဒါကြောင့်ရင်တို့အံရကုံရောက်ရင်လေသူများမရတဲ့ကောင်းကျိုးတွေရလိမ့်မယ်ကြည်ထားတယ်ရင်တို့သူများမစီရတဲ့ကာစီရမယ်သူများမနေရတဲ့တိုက်ကြီးမှာနေရလိမ့်မယ်လို့ဆရာတော်ကနမိတ်ဖတ်လိုက်တယ်ဟုတ်တယ်ဗျာသူတို့လှမ်းမျိုးနဲ့ငါးရွက်ရောက်လာရောက်ပြီးတော့ကိုတင်ဆိုးနဲ့အိမ်အောင်ကြပြီးအဲ့ကိုတင်ဆိုးကအဲ့တုန်းကရုပ်လုံးနဲ့တန်းနှစ်ပေါင်း16နှစ်ကျော်ဆိုတော့နိုင်ငံသားတင်မောသားတွေတားအဆင်ပြေတဲ့အချိန်တင်မောသားဖြစ်သွားတာပတ်စံမကုန်မနဲ့ဖြစ်သွားချမ်းသာသွားတဲ့တိုက်ကြီးတွေပါရည်တယ်အဲ့ဒါတထေးကတော့မမ်းမိကြီးကလည်းဥဆုံးပြောပြတာအဲ့ဆရာတော်ဒီပြီလို့တို့အဲ့လိုဝေယဝစ္စလုတ်ခဲ့လို့တဲ့ခုခေတ်တော့ယောဂီတို့ဘုယောဂီများတရားစခန်းလာဝင်ကြအဖွားတွေအဖိုးတွေမျက်စိမုန်းတဲ့ပုဂ္ဂိုလ်တွေပါမယ်အဲ့ဒီပုဂ္ဂိုလ်တွေအင်းသာတက်တဲ့ခါမှာမမြင်မဆန်းဆိုတော့အညစ်အကြေးတွေပြကြတာရှိကိုကနောက်မှတက်တယ်တကားဖွင့်ကြည့်လိုက်ဟင်းဆိုပြီးတော့အဲ့ဒါအပြည့်ပြောပြီးတော့မစေးမကြောဘူးဆိုရင်အဲ့ဒီယောဂီတရားမရတော့ဘူးမာနကိလေသာကြီးဖြစ်သွားသူရှုံးသွားတယ်ဟောဒါမမြင်မဆန်းလို့ပဲငှအတွေ့ကုလိုပဲဟဲ့ဆိုပြီးတော့ဆေးကြောလိုက်မယ်ရေဖြည့်မယ်ဆိုရင်အဲ့ဒီယောဂီတရားမြန်မြန်ရမယ်မာနကိတ္တောအဲ့ဒီလိုနီးနေပေသက်ပြေးကြပါလို့နီးပြီးတယ်ယောဂီတို့ဒါဥစ္စံတို့ကလည်းပဲဟိုကိုယ်အစွမ်းအစာရည်နဲ့ကိုဒီလိုကျင့်နေတာမဟုတ်ဘူးရှိကအဲ့လိုကိတ္တောကိုအလုံးနဲ့ပေသက်သွားတော့ဆရာတော်ကြီးများကိုကြည့်ပြီးတော့လိုက်ကျင့်နေကျင့်တယ်လာတာအခုလေဒီဆရာတော်ကြီးရဲ့အလုံးနဲ့ကိတ္တောပေသက်ဖို့နားထောင်ဒါလည်းမာနကိတ္တပဲတတ်တာ။ဒိဋ္ဌိဆရာဘုရားကြီးစာရေးစာချတရားဟောတရားပြလေးမျိုးလုံးမယမနာပဲ။ဘလောက်မြန်ဆရာတော်ဘုရားကြီးတရားကိုလှည့်လေဟောလိုက်တယ်လေဆိုရင်လေနောက်ကြဆရာတော်ကြီးကဟိုလှည့်ဟောလိုက်တာဝါဆိုလန့်ကြတဲ့မြို့ရွာမှာဝါဆိုလိုက်တယ်မိုးရွာမပြန်တော့အဲ့လိုဟောပြတာ။ဒါကြောင့်ဆရာတော်ကြီးရဲ့သာသနာပြုဝဌာနကမိုးရွာဆရာတော်ကြီးပြန်တော်မူတော့ပြင်းမနာပေးတူကိုကောင်းတယ်အကျောင်းမှာစာသင်သားတွေအတွက်ဆရာတော်ကြီးကလေတောင်ရည်တွေတုံရည်တွေကုရီရည်တွေကိုဟိုတော့ရည်ရင်းရည်ပုံးမရှိတာစက်တွေတွင်ရှိမှမဟုတ်သေးဘူးအဲ့ဒါကိုယ်တန်ခတ်ပြီးတော့ရည်တွေဖြည့်တာတန်ဃာတွေကမသိဘူးမနဲ့ဆိုရင်ချိုးရည်တွေကုရီတွေပြည့်ရည်တွေသူတို့ကထင်တာပေါ့တန်ဃာတို့တော့ဘာမှထည့်တယ်တကယ်တော့လေဒီဆရာတော်ကြီးကိုယ်တိုင်ထည့်တယ်တရေနှစ်ရက်တလားနှစ်လားတနေ့နေ့မထင်မှန်းနဲ့နှစ်ပေါင်း20နှစ်ပေါင်းဘယ်လောက်လုပ်လဲပြီးတော့အဲ့ဒီတော့မုံရံမျိုးတဲမှာရေရှားပုံရမုံရံမျိုးတဲကဘုရင်ကျောင်းပေါင်း20ကိုလေတဲ့ဆရာတော်ကြီးဒေဒီဆရာတော်ကျောင်းကရေတော်တော်ချိုးပုံရတာတောက်ရည်ဆိုပြီးတော့အိုးအလုံး20ကိုလေတနေ့တာအခေါက်20ပခုံးမှာထမ်းပြီးတော့
ရေလိုက်လှူတယ်ဗျာနှစ်ပေါင်း20ကျန်ယောဂီတို့ကဘာကျော်ဆရာတော်ကြီးတစ်ပါးဟာဘာဖြစ်လို့သူများကြောင်တယ်ကိုကြည်စမ်းဟိုပခုံးမော်ရေအိုးထမ်းပြီးတော့သွားလှူရတာလေတဲ့မာနကိလေသာကိုအလုံးနဲ့ပယ်တတ်နေတာပါပယ်တတ်တတ်စီခြင်းပါလေပြောရတဲ့ယောဂီတို့တရားအထုတ်တတ်တာနှစ်ပေါင်း20 30ချင်းအဲ့ဒါလို့ဘယ်သူမှတတ်ဖို့မမဟုတ်ဘူးတာကောင်းမှလည်းမသိဘူးထိုင်တဲ့အချိန်လေးချူချေဖောင်းပွင့်ပြီးတဲ့နေမှာပြီးဘူးအဲ့လောက်နေလည်းမသိဘူးအဲ့ချိန်မှာဆရာတော်ကြီးကတို့တကယ်ဟုတ်လားနိုင်ငံကျော်ကဘာကျော်ဆရာတော်ကဒီလိုရေလာပြီးတော့ထမ်းလို့တော့လေမလူခံတဲ့ဆရာတော်ကြီးမျက်နှာတွေပူတယ်ဒါနဲ့ဆရာတော်ဘုရားကြီးလို့မတော်ပါဘူးဘုရားဆရာတော်နောက်ရေလာမလူပါနဲ့ဆိုတာလှူပြရစီအရှင်ဘုရားတို့လူအလူခံကြပါအရှင်ဘုရားတို့အလူခံမှတပိတော့ပါရင်ပြင်မှာပေါ့တပိတော့ဥမာတစ်ခုနဲ့ရှင်းပါမယ်တဲ့တပိတော့တို့အရင်ဘဝဘဝတွေကတားကြုံမရကြုံခံခဲ့တာကြာပြီဘုရားဒီဘဝတပိတော့ခန္ဓာကြီးကိုသာသနာကြုံခံခြင်းနဲ့နောက်တစ်ချက်ကတပိတော့ဟာတပိတော့ရဲ့ခန္ဓာကိုယ်ကိုအငားနွားလို့သဘောထားတယ်ဘယ်လိုသဘောထားအငားနွားလို့သဘောထားတယ်နွားပိုင်မရှိတဲ့လေသမားယာသမားတွေဟာသူတို့ဘာထံကအခကြီးငွေပေးပြီးတော့နွားတွေငှားပြီးတော့ထွန်ရရရဆက်ပြူวะအဲ့လိုငှားတဲ့ခါမှာငှားတဲ့လေသမားယာသမားဟာငှားတဲ့ပတ်စံပေါ့နော်ပေးရတဲ့ပတ်စံနဲ့တောင်းဒီနွားကြီးခိုင်းရတယ်ဗျာတောင်းမခိုင်းရင်ပတ်စံရှုံးအဲ့တိုင်းပဲရှင်မတိပြီးတော့ဟဲ့လူ့ဘဝခန္ဓာကြီးကိုသေမင်းရှိကမသေမီလေးမှာမဟာကုသိုလ်စိတ်နဲ့ခဏလေးငှားထားတာသိမင်းမခေါ်မင်းမှာတန်အောင်ခိုင်းရပါလိမ့်မယ်ဖရာယုလောက်တာတခါမြဲဆိုရင်ဆရာတော်ကြီးကျောင်းပေါ်ကသာသနာတပါကာလဝံယောဂာသိတဲ့အတိုင်းရေယောဂာပြန်သိတာများတဲ့ကူးလွယ်ပြီးတော့ကာလဝံယောဂာသမားသွားတဲ့ဝမ်းတွေကတအားနမ်းတယ်အံထွက်လာအောင်နမ်းတာပေါ့အဲ့တော့အဲ့ဒီကိုယ်တော်ကိုဘယ်သူမှပြုစုမဲ့ကိုယ်တော်မရှိဘူးတဲ့ယွန်လဲယွန်ကြတယ်ဝမ်းယောဂကူးမှလည်းကြောက်လို့အဲ့တော့လေဒီဆရာတို့ကဲတဲ့အရှင်ပြတော်မပြုစုရရင်လည်းနေတပြည့်တော်ပြုစုမယ်ဆိုတခါတည်းအဲ့ဒီဝမ်းယောဂဖြစ်တဲ့ကိုယ်တော်ရှိသွားပြီးတော့ခါတည်းသင်္ကန်းလေးလည်းချုပ်ပေါ့ဗျာနောက်အဲ့ရေပတ်ရိပတ်အကုန်တိုက်ပြီးငါကောင်းတဲ့သင်္ကန်းနဲ့လဲပြီးပြီးတော့မှအဲ့ဒီမစင်ကျင်ကြီးတွေပေးချမ်းနေတဲ့နန်းဟောင်းတွေတဲ့ဧကတိသင်္မာတွေကိုယူသွားပြီးတော့ရေထဲမှာရှောမယ်တဲ့ရေတမ်းမြတ်ကြီးဒီထဲမှာလည်းဖြန့်လိုက်ပြီးတော့အနတ်နေရထောက်ခွင့်လိုက်တော့ဆရာတော်ကြီးလေဟောကလေးဆန်ပြီးတော့ပြုတ်သွားတယ်အံ့တော့မလို့ယွန်တာပေါ့ဗျာအဲ့တော့ဆရာတော်ကြီးနောက်ဆိုလာပြုတ်မဆုပ်ဘူးတကယ်သူတော်ကောင်းတွေကအဲ့ဆရာတော်ကြီးကအောင်းမာကြီးစမ်းမကောင်းတဲ့စိတ်ကငောက်လှဲ့သားပြီတဲ့အဲဒါတော့မှယွန်ခြင်းနဲ့ဟာဆိုပြီးတော့တခါတဲ့အဲ့ဒီသင်္ကန်းပေါ်မှာပုဂ္ဂိုလ်တော်ပါချတဲ့တဲ့မစင်တွေကိုလက်နဲ့ကုတ်ယူတဲ့ပြီးယောဂီတို့မျက်နာတွေကိုယ်တွေအကုန်တုတ်ပလိုက်တယ်။ယုံဟာယုံဟာယုံဟာဆိုပြီးတော့မော်ယုံပြေးတဲ့မြတ်ဆိုတဲ့အန်ထွက်မထင်ပါလေ။ဆရာကြီးတို့ရောအဲ့တုတ်လိုက်တော့မှမယုံတော့ဘူးတဲ့ဗျာ။အဲ့ကြမှာခါတဲ့ဆရာတို့ပြီးအောင်ရှော်ပလိုက်တယ်။ကြီးစံယောဂီတို့ဘယ်လောက်ကြည်ယူရကောင်းတယ်လဲ။သူအဲ့ဒါကြောင့်လဲပဲရဟနာဖြစ်ကြတာ။တမငါဆရာကမထင်နဲ့။တချို့တော့ဆရာတို့ရဲ့နာခံတချို့လည်းရဟနာလို့သတ်မှတ်ကြတယ်။ဒါတော့ယောဂီတို့ဟိုဖယားရှင်နဲ့ကိုယ်တိုင်ပဲသိပါလေ။ဒါတော့ဘုရားရှင်အလုပ်တရားအလုပ်ပါယောဂီလို့မဟုတ်ပါဘူး။ဘုန်းတော်ယောဂီတွေကတော့ကိလေသာတည်အောင်မအမြဲတမ်းတတ်သွား။မညာဖွညာရတာကတရားကလုပ်ပြီးမှကိုလို့မဟုတ်ဘူး။ဆုံးမြတ်တာကလည်းဘုရားအလုပ်ငောင်းတာဝန်ပုဂ္ဂိုလ်လို့မဟုတ်ပါဘူး။အဲ့တော့ယောဂီတို့အဲ့ဒီကုသိုလ်ကဒီဆရာတော်ကြီးကိုဒီဘဝမှာတင်ကောင်းကျိုးပေးတယ်။သူများမလုပ်နိုင်တဲ့ကုသိုလ်လုပ်တာကိုသူများမရတဲ့အကျိုးရတယ်။ဘာရလဲဆိုတော့အော်မိုးခေါင်းတဲ့နေရာလေလေဒီဆရာတော်ပြန်လာချင်းချင်းမိုးရွာတယ်ဒီချင်းကအင်္ဂလိပ်လက်ထက်ခရစ်ယာန်ဘာသာဝင်ဖြစ်တဲ့အင်္ဂလိပ်မင်းတောင်မှလေမြန်မာနိုင်ငံဘရင်ခံတောင်မှလေဒီဆရာတော်ကြီးကြီးညိုတယ်လေဒီဆရာတော်ကြီးကြွရင်မိုးရွာမှန်သိတယ်တခါတော့ဟင်္သာမျိုးကြီးမိုးခေါင်ရောတဲ့ဒါလေဒီအကုန်လုံးຢာတွေပေတော့မယ်မိုးရွာရင်တော့ပေတော့မယ်ဆိုပြီးတော့တခြားနည်းနဲ့မိုးရွာလို့တာတနည်းမှမရဘူးလုံးဆွဲလည်းမရွာငယ်မပြည့်ရုပ်လည်းမရွာညီမျိုးစုံစုံပြီပေါ့သူအံဩစရာပဲအဲ့ချိန်မှာသူတို့ဟင်္ဒရာကအကြီးပိုင်ကအင်္ဂလိပ်ပေါ်ပြန်အင်္ဂလိပ်နောက်ဟင်္ဒရာကဘုံကြီးတွေ
Mio mi mio pari siwe jare. Kain do mo khao ne bhi. Ara badu jang khao na le lo sa me. Ara ewa lu dhuwa le tiyan bhiare. Me ma kao lo khao na. Me lo e cha le. Me a le yo do dhuwa le bhe. Bhe kha ma no. Mo bhu de. Pongi de ma kao le ma yo a u de. Pongi le bhe hao ma lo ne. Jiru ma kao le ma yo a u de. Pacha le. Dato di dong dong mele ke aku hendra ra mbo khao na deja abhi mbo khao na ra. Dato pasu jang khao na sura balilu di mele sura. Si mi nao mi duji diya. Di de ni si de balilu wang dole li ba de. Pawa tasa di ju ke. Na amat de gita ne po no. Aite gu. Me doga san tato. Bidu doga tato. Pongi doga tato so bido. Tong tong to bido. Phaya nyao ewa jene biyo ba. Achim ma kong do poko ye san doha manna phu. Adaso in kong na ladu ji me so kare. Tong tong to da po bia. Ta yiri biro yo biro me yo. No. Ocho de vay em. Ocho de me yo. Pongi yo bidu wo. Jinte tere ne ji jara. Ko bipse ma so lo po. Na bazi na bazi su tong jara. Achim dan lo yo biro. Pongi le ji yo. Tong do lo manna ba hu. Toa yo la. Mei leh makam, bidu leh makam, pungi leh makam. Kacang alung jenya ya mei de. Eh si mali? Hari, ni mabi yogi do, banyak kanga. Mei no hendara bama bu mani ne de, bu mahu ayen, lady siaro pe ma, apa pengade? Lady siaro tidak, oh dah, bu mahu alu bidu resi alu ngabe na alu land shaulo, siaro ni bang ni se luge de, ye luge angju, kira ni dah bo de. Now, ngayon biya yu, tisab yu la yogi do yi, siyaro de mo, yandara sikang kan lu, leri siyaro bhiya yi, yandara miyebo, shidilan chara ne mu yuwa waare. Ara ha, diwa ma jine diwa, diwa ma ne go, bawa ma chave kongju bira. Now, duwa bida do yi, wache menyong siyaro lu kore, ara sakai nga, Esa roh iya, taro jajan jin yu siya iwa, yana ne pukur kema palo iya. Lohwa aswalam si uyo yadamya bisi usare li. Aludan yadamya adegu, jang ye kare ho. Jang ye mo, takare pong cha dare, jay de kuro do. Pazu ma le titan kong bayu, tangi ka sisi po. Pazu yu yu, paama tingsi sa jim si. Nao siya roh doma kulo, yiri bari, dengbi ma bo gom si do, mye te toa ye chua. Adi yichuwa bian lai siyaro yi hali. Sao noyen sulu chin. Mi teka miyo la re. Tien lu tien sa tekan sa re gu. Ara. Yigu lai se biro li. Pako mo tan biro yu la re. Jawa sa de na da ngari. Mi lo wa on. Dwe la yogu kana gu kai ni da. Ara. Mana giri da da da. Ba da da. Alu ta ma di ra. Nui ga so yin le yichu bian yi. Bae re gu. Ikdini itu biro tanlari ada siaroji. Biro jauhnya mat dari kimbir dan tanlari nunu nyanyi lici nilu kau bila. Kudu kucapa biro tu doa niya yura. Ekhamir yogi do. Adi jauh golilah balu be. Kala wanyo kafir abuju ma biro tu ya siaroji biro de. Jo kono boleh naso. Ay kurole songwar. Korolli song dua lelaki ada orang yang kehilangan jangan dekat dengan kami. Yang hanya itu, ngadua biar ni, turun mah alu biar jali me, sabi alu biar dia alu yang apa? Alu biar kami subi do ara. Tuba ya dago, yero kini tuba tahun baru do, nyama syaroi kurali ayi, jangan mudah korogo, pakau mau tahun baru tu jurom mudah. Bicara yang siapa biar hamba mana? Jisa, turun kami mah yogi do. Alang orang tahun baru tu jubi de. Tudo, elu dekai tudo kong ini halih. Tumya adua dah, abe mana kahana ada, ku adua ja. Tumya alu semua, emedan, suye ini. Ara, teja ya jine pukuli alizaya. Dekaro siaro ika doji do. Yang nambuah macam yau kebi bo ya, o na bo. Macam siaro ika, alu le, o lu luria do siaro ika ni yang nambuah macam saun le apa. Tidak, saya rasa jawan ini biasa saja. Siapa?
อ่าไล่ชาไล่จ่าดาวดาวอูดุไม่ตุ้ยอูเดะ3-4เยสิเดะทีอารมณ์เสิกไม่กองฮ่าเสียโดยเปลี่ยนหนูบานี่มาเปี่ยวตั้วบีบ่อะดาเปยตันเมียอีโหโวยซานแลแลเดปู่กูเมียสุนเปียวมาดีล่ะอาศีตั้วสุบิ่ดอกเปี่ยวจ่าดาตรุอะดาโหตะกาเดียวก็ดาเปียวเดยางงอตะกาอาศีเปียอะเดบิโลยางกงมาร่ออาศีตั้วสุดาเจมะขันนาเดตาปัวเสยองเปียวดา อาศีถั่วลาดาเดนาวอดีตวกก็รอเดอะราอุตนะอคุมีติญญูเดเสร็จบ่เปียเนาะติญญายบ่เยเวบ่อคุยอยู่จีซันเสียรอพยาธิเปี่ยวดาสิรอนาวซงเลี้ยงหม่องนี่จังมาลิน้าจองตาตะหยอกกะตะดิ้นลาไปดาอ่าขะเหมียวดูเสียรอยี้เดจนอติญญากูนะมาโหจองจะได้แท้มาตุ้ยเกเลยเดเสียรอยติญญายองดาอ่าไล่จะนอกก่อนนี่ไปดอ ผู้จ้ะတော့เสียรอยี้ก็เลยตะแกกูจองกลองจ้ะเนี่ยบะซูมามาเมียเนี่ยญีบုံนี้ตะคู่ไปมาหมี่พี่တော့เย็ดๆเลยไปจ้ะท่านน่ะฮะอารมณ์ญาติมะเสนนั้นมูเสียรอยี้อ่ะผิดมาพี่อ่ะเลยตะคาได้อารมณ์ป่วยฉิพี่တော့บ่เลยจองยันเตจ้ะพี่တော့ไม่ได้เสียรอยพะยาเปลี่ยนนมูกันนี้เฉยมาบาพี่โหลตัญญากูเนี่ยถะตัวละเลยพะยาสุดတော့งาอะล้องงาตะจูดา งาตีต้วยดีมาเปลี่ยนน่ะมุยตะกาตะกะมะดิโกดอะลุบเป็ดมาซูโลงาบาตังกาตีนเนี่ยเนี่ยต้วยตีรอบะซูมาอะลุบะเป็ดโตพี่ซันพี่ตัวตูรอก้องนี่เยสิทธิ์แท้บะหลอกเจตีท้าเสียก้องเลยไอ้หลอโดพี่ตัวดิจิ้นอ่ะมานอกพี่ตัวดุยานน่ะพี่ตัวนำแม่จี้ต้อเวบูเสียรอจ้าวุดามะยกดุตาไม่ตีดาจี้เสียรออีเมีย တခါမျက်စုံရင်လေဆရာတော်ကြီးကိုလာဖူးရတရားနာကြတခါတော့မှတအားများတခါတော့လာဖူးတဲ့တခါတော့ကမတွေနွားလေတွေပါတွေကနွားတွေကကြောင်းဝင်းထဲမှာမစင်းနေစွန့်သွားတာပေါ့နွားကြီးတွေအဲ့ဒါကပ္ပရတောကမြင်လဲမြင်တော့ဒေါသထွက်တယ်အလကားလူတွေဆရာတော်ကြတော့လာဖူးတယ်သူတို့နွားကယူရတဲ့မစင်းနေကြတော့မသိညာဘူးပေါ့အဲ့လိုမြည်တုံတောက်တွေ့နေချိန်မှာဆရာတော်ကြီးလည်းကြာဟဲ့တခါဟဲ့တခါတဲ့အဲ့ဒါ กูกูปุโดไปตัวดาเด้ตรุดีมะสินนี่ตรุดิ้นตรุดกุโดยามากูดิ้นเนาะกูกุโดดาเพ่ตะกาไม่ดิ้นนี่พ่อยิ้นดิ้นเหมือนโซยาโดยวนจ้องมุโลไอ้จังมากะบิยะกะอะตะบิ่ดอจ้องมาเปียตั้วจ้องนาโดยิโดดีเนี่ยมาเมียนซ้ํามาจาตนาลิตะคุนอกชี้บงกูเมียนอะจินตุโดเล่เบ้สิกก้องมะชี้เดปุโกตัวอะกุโดผิดเดสิกก้องชี้เดปุโกตัวกุโดผิดเดตะจังโยคีเมีย သောတာပန်တိတဲ့ငင်္ဂါ၄ချက်ထဲမှာယောနီတော်မနတိကာရအာဟုတုံမဖြစ်အောင်နှလုံးသွင်းတတ်ရမယ်ဆိုတဲ့အချက်မပါဘူးလားပါပါပါဒါပြောတာတရားလိုက်စားပြီးတော့အာဟုတုကြီးပဲဖြစ်နေမယ်သောတာကြီးဖြစ်မယ်ဆိုဘယ်ရုပ်တို့အတန်းအထောက်အကျုံနဲ့တော့မလဲတခါကျရုပ်ကြီးတို့ရေဆရာတော်ကြီးကိုနှိမ့်နေပြီနဲ့ဆရာတော်ကြီးပခုံးပါလေဟိုအကြီးပြားတွေစုပ်ပြီးတော့အတန်းကြီးတွေလမ်းနေ ท่านเนี่ยยะหันเนี่ยฮะเสี่ยรอยบ่ผิดบ่เลยนะโยคิโตญะมาช่องจิรเสี่ยรอยก็เลยตะกาตะกะมะนี่ตองหมอตะเดลั้นนี่ไม่ก้องลุสุบิ่ดอเปียจอกต้งนี่ทั้นปิ๊ดโกไดลั้นเปลี่ยนกี่ซันปัณณญะชื่อนี่มันไม่ติดอ่ะบ่าวี้โลหลูบ้องญะตัวตั๋วเดลั้นนี่ดียะหันน่ะหลุถิ่นจ้าได้เสี่ยรอยลั้นเปลี่ยนอันตะเดมานะกิเลสตาก็อลุ่นแน่ตัดอ่ะดิโลตัดตะเสียจังมาเลยอะกูโยคิโต တကားတော်မှာများထက်ကအတုခိုးစရည်ပြောအောင်မယ်တချို့ယောဂီတို့ရေးတာသာသွားတယ်လေသူတို့ကကိလေသာတွေတတ်ဖို့ဆိုတာနားမလဲရေးတာနာမဲ့တော့ထဲ့အောင်ပြောပါဦးအရေးတာတကူမှာသူရိုးဆောင်တကားကြီးကပြောတယ်ဆရာတော်ဘုရားကြီးတဲ့ရေးတာထောင်းတာမလွယ်ဘူးဗျာဘာလို့လို့တချို့ကဗျာတဲ့အသက်သာကြီးတာအသိဉာဏ်ကမကြီးဘူးတဲ့အဲ့ဒါတလောရေးတာဖွင့်စားမှာ ယောဂီတွေကလားတိုင်လို့သွားဖြည့်ချင်းရတယ်ဘာဖြစ်တာတော့တရားစကားဝင်တဲ့အဖွားကြီးနှစ်ယောက်ခင်ဗျာတဲ့အဲ့ဒါနေရာလိုင်းနဲ့နှောင်ကျင်ချကြတယ်ဖြစ်မှာဖြစ်ရလေသူတို့ဆိုရင်ရိတ်တောင်မြတ်ခါတဲ့လက်ဝဲကြိုးဝါမှတ်နေလားမသိပါဘူးညို့ဘယ်လောက်ရှင်းစရာကောင်းလဲဒီလိုရုပ်တွေရှင်းစားကြည့်တတ်မအောင်တီတီရိတ်တောင်သွားတာတရားရဖို့သွားတာလေနေရာကောင်းရဖို့သွားတာမဟုတ်ဘူးဘယ်နေရာနေရတရားနာရင်
့
ဲ့ဘိမျိုးကိုလာခဲ့သားမှာဟိုဘိုးတူတာလည်းရစေခြင်းလို့ပါဦးစင်းရဲ့အကြောင်းဆိုယောဂီတို့ဥပုံနေဆိုရင်လေတခါတည်းဥပုံတည်းတထောင်ကျော်ရှိတယ်မှန်ကတော့တရားလဲနာခြင်းလို့တရားလဲနာခြင်းတစ်မျိုးလုံးကဦးစင်းကြီးမှာအများဆုံးပဲအဲ့တော့အဲ့လောက်တထောင်ကျော်ဆိုတော့ယူတို့ဒီတထောင်ကျော်ကိုပကံခွဲရောက်တထောင်သာမရှိဘူးသုံးတော့ခွဲကျွေးရအဲ့ကမကြီးတက္ကမတယောက်အတုဘိုးတဲ့ယောဂီတယောက်သူကလေရှည်ဆုံးကထွက်လေရတယ်မထွက်ဘူးဗျာသူများကိုနေရာပေးပြီးတော့စောင့်တယ်အဲ့တော့ယဟန်နေရာတော့မှတက္ကမကြီးတက္ကမကြီးရှည်တော့ပါသွားရင်သွားပါလားဘာလို့စောင့်လဲရှင်ဘုရားတို့တပည့်တော်တို့ရှင်ဘုရားတို့ကြောင်းလာတာထမင်းစားဖို့မဟုတ်ပါဘူးခင်ဗျာတရားနာခြင်းလို့လာတာတရားရှိပွားခြင်းလို့လာတာဒါကြောင့်ထမင်းအရေးမကြီးဘူးတပည့်တော်နောက်ဆုံးအတော့မှစားမယ်မစားရလဲမစားဘူးခင်ဗျာအကန့်ကြီးစမ်းတရားလာအထုတ်တော့ယောဂီကအဲ့ဒီစိတ်မျိုးရှိရမယ်အနစ်နာခံလိုက်ပေါ့ကိုဒီလိုလာတာမဟုတ်ဘူးဒါကြောင့်ဦးစင်းကပြောတယ်ဒီဒီမှာလည်းပဲတရားစကံရှိမှာတို့တော့ခုမဟာဇနီးရတိပဒံအမှတ်နဲ့ထမင်းဟဲ့ကိုမစားရဘူးလားစားရတယ်ဟုတ်လားကိုင်းခြင်းနဲ့ကိုင်းနဲ့ခတ်တယ်ပေါ့တရှိယောဂီတို့ရေဆရာတော်ကြီးရဲ့ရှင်ဦးလေးတို့ကပြောင်းပြစ်တယ်သိလားယောဂီတယောက်အဲ့လိုပေါ့သူကစားမဟာဇီမာအစအဒုက္ခတာတို့နဲ့ဟိုမပါသေးဘူးပေါ့တားမှတ်တာပေါ့ဗျာကိုင်းခြင်းနဲ့အဲကိုင်းနဲ့လှမ်းနဲ့ရှိတဲ့ယောဂီဟိုဘယောဂီတွေကဝိုင်းခတ်တာစက်သားတို့နဲ့ကုံသွားပေါ့အဲ့ယောဂီတိတ်သွားတယ်။အော်မှန်ပြီပြောင်းသွား။နောက်လိုက်ကြပြေးတယ်မြဲထိုင်လဲထိုင်ပြီးရောလေ။ကိုင်းနေခတ်တယ်ကိုင်းနေခတ်တယ်နှစ်ခုပဲမှတ်တယ်။ကျက်သားတို့လည်းအကုန်သူတဲ့အကုန်ရောက်သွားတယ်။ဒါတော့ဆိုတရားမရနိုင်တော့ဘူးနော်။သူကလောဘဥစည်းသွားတာကို။ဒါကြောင့်ပြေးတယ်မြဲအဲ့ဒီယောဂီများတရားရမရဘူးလေ။သူတို့ဟင်းတော့ကျင်သေး။ဆိုကြလို့ဗျာ။ယောဂီ9ယောက်ဝိုင်းခတ်ထဲတဲ့ပုဂ္ဂိုလ်ကလေ။ဟိုတတိလစ်ပြီးတော့စက်သားတုံး၄တုံးဖြစ်သွားတယ်။ဒါတုံးလိုမနေဘူးလား။ကြည်ယောဂီအဲ့ယောဂီ၅ဟုတ်တယ်မှာတရားရမဖို့ကနဲ့မရဖို့ကိုခွဲပြမလို့။အဲ့ချိန်မှာလေကိလေသာကိုတကယ်သိစေခြင်းနဲ့တရားတကယ်ရခြင်းနဲ့ယောဂီကလေဟင်းခွက်ကြည့်တယ်နဲ့အော်တတုံးလိုနေတယ်။အိုးဒီသားတို့မစားလို့ငါသေမသွားဘူးဒါနာပြုဒါလောဘပဲလောဘဆွန့်လိုက်ပြီးကျန်တဲ့ပုဂ္ဂိုလ်များအသားတုံးနဲ့စားပါစေငါတော့ဟင်းရည်လေးပဲတော်ပြီဆိုပြီးတော့အတုံးမခက်ပဲနဲ့အရည်လေးပဲခက်ရင်အဲ့ဒီယောဂီမြန်မြန်တရားရမယ်အလုံးနဲ့ပတ်သက်တာလေအဲ့လိုမျိုးပဲနဲ့ဟဲလူဟာ9ယောက်အသားက4တုံးနောက်ကြရင်တော့မဖြစ်ချေဘူးဆိုမြန်မြန်တုံးခက်ရင်တော့ဘယ်တော့မှတရားမရဘူးယောဂီတို့ကိုယ်ကိုစင်တော်တရားအဲ့ဒါစင်ရတာနောက်တယောက်အဲ့ဒါတရားစကံမယ်တကယ်မတူအစိုးရရောက်လာတာတကယ်ဆိုလို့ရှိရင်အကောင်းဆုံးနေရာဥလိုရတယ်မဥဘုရားတိတ်မြောက်မှာအဲ့လေကြီးနဲ့ထိုင်နေတာဆင်းရဲသွင်းပြီအာနောက်ရောက်တဲ့ပုဂ္ဂိုလ်တွေတော့ပြေးကြလွှားကြနေရာကောင်းတဲ့ဥကြတာပေါ့နော်အဲ့တော့ကိုတော်ရီကပအံ့အောင်လို့တကယ်မကြီးတကယ်မကြီးအရင်ရောက်တာပဲကောင်းတဲ့နေရာဥပါလားတပြည့်တော့နေရာကောင်းကောင်းနေရင်လို့လာတာမဟုတ်ပါဘူးဗျာတရားအထုတ်ခြင်းလို့လာတာပါဒါကြောင့်ဘယ်နေရာရရဗျာဖြာတစ်ချက်စာလေးရရင်တော်ပြီကျန်တဲ့ပုဂ္ဂိုလ်များအတွက်တပည့်တော်ဦးမဲ့နေရာကိုလှူတဲ့အနေနဲ့နေရာမယူတာပါဆိုမယူဘူးဗျာ။ကျန်တဲ့ယောဂီတွေအကုန်လုံးပြည့်ပြီးတော့သူများမယူနိုင်တဲ့နေရာမှာယူတယ်။အဲ့ဒီယောဂီဟာမညာဖုံညာမြန်မြန်ရမယ်ယောဂီပါ။ဒါကြောင့်ယောဂီများအလုံးနဲ့လည်းပဲဟောဒီကိရိတာတွေကိုလက်တွေ့ဟောဒီယောဂီတွေပယ်တတ်တဲ့စီခြင်းနဲ့ယောဂီများအပေါ်ရန်လေးနဲ့တော့မရဘူးတဲ့။တကယ်ကိုလိုချင်မှရမယ်။ဒါကြောင့်ဦးဇင်းတို့ဒီချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရင်တော့လည်းပဲမကုန်နိုင်ပါဘူး။အဲ့တော့ကိလေသာ10ပါးမရှိဘူးလား။အဲ့ဒီကိလေသာ10ပါးဆိုကြသစ္စာ4ပါးနဲ့ခွဲရအောင်ပေါ့နော်။အေးမြန်မာလိုလိုက်ဆိုလိုက်။လိုချင်လျင်ဆင်းရဲသည်။မလိုချင်လျင်ချမ်းသာသည်။အဲ့ဒါသစ္စာ4ပါးမြန်မာလိုဟောလိုက်တာလိုချင်ရင်ဆိုတာသမုဒိယသစ္စာလိုချင်ရင်ဆိုတာဘာသစ္စာမိမိခန္ဓာကစသူတို့ဘခန္ဓာအစုံရွှေငွေကြောက်တံပဒံများအိမ်ချမ်းမြေကားကစပေါ့ဗျာတက်ရှိတမ်းမဲ့အာလုံးနောက်ဆုံးကြော်ကြမှုပါပါမှာပေါ့အ
အားဒါတွေကိုလိုချင်တယ်မြတ်ဆွဲလန်းနေတယ်မြတ်တက်မဲ့နေတယ်မြတ်အားဒါသမုဒိယသစ္စာဘာသစ္စာသမုဒိယသစ္စာကြောင့်ဒုက္ခသစ္စာကိုပဲရမယ်မြန်မာလိုဆိုရင်တော့လိုချင်တက်မဲ့နေတယ်မြတ်ဆင်းရဲပါမယ်မလိုချင်ရင်ချမ်းသာသည်တဲ့ဟုတ်လိုချင်တာကသမုဒိယသစ္စာဆင်းရဲတာကဒုက္ခသစ္စာအခုတကမလိုချင်ရင်ချမ်းသာတယ်မလိုချင်တာကမကသစ္စာအခုယောဂီတို့ငါးရက်တည်းနဲ့ဟောခဲ့ပြီလေ32ပုံလုံးကိုဝိပဿနာဉာဏ်မကသစ္စာနဲ့ပြန်ကြည့်လိုက်တော့ယုံနာခန္ဓာမတဘာတခြားတွေ့ရလားရှိတဲ့ယုံနာခန္ဓာကမြဲရလားမြဲပါဘူးအဲ့ဒါအနိစ္စတရားမမြဲခြင်းနဲ့နှိစ္စလို့ဒုက္ခတရားမမြဲတာကိုမြဲပါသည်ဆင်းရဲတာကိုချမ်းသာပါစေလို့အမိပိမြဲတဲ့အတွက်ကိုမမိုင်းနဲ့အနတ္တတရားတဲ့အဲ့လိုသိရင်မလိုချင်တော့ဘူးအဲ့ချိန်မှာလောဘကိလေသာလောဘနဲ့တကွာကိလေသာအလုံးပေးတယ်ဒီချိန်ကာလလေးမှာအဲ့လိုမလိုချင်တာမကသစ္စာတဲ့ချမ်းသာတာကနိရောဓသစ္စာချမ်းသာတာကဘာသစ္စာတို့ကတော့တကယ်ချမ်းသာတယ်နိရောဓသစ္စာအဲ့တော့နိဗ္ဗာန်နဲ့ဒီကာယုတ်နိဗ္ဗာန်တစ်မျိုးထပ်ပြောမယ်တို့တို့ကမနည်းပြောတဲ့နိဗ္ဗာန်ဒီနေ့နိဗ္ဗာန်နှစ်မျိုးလုံးပြောလို့ရတယ်အခုနိဗ္ဗာန်တစ်မျိုးကြတော့ဒါကဓမ္မစကြာကပြတတေဝတဏယအတိတာဝိဒါကနိရောဓောမြန်မာလိုဆိုရင်တော့လိုချင်ဆွဲလန်းတက်မဲ့သောလောဘကိလေသာကြီးချုပ်သွားတာနိဗ္ဗာန်လောဘကိလေသာချုပ်တာပါတဲ့အဲကြောင့်နိဗ္ဗာန်ရခြင်းလောဘကိလေသာချုပ်အောင်လို့လောဘကိလေသာချုပ်ခြင်းဘာမှမလိုချင်ရဘူးဘာမှမဆွဲလန်းရဘူးမလိုချင်မဆွဲလန်းရောက်ပြီလို့ချမ်းသာတာပဲလိုချင်ဆွဲလန်းရင်ဆင်းရဲတာပဲအဲနဲ့ပတ်သက်ပြီးတော့လိုချင်လို့ဆင်းရဲပြီးတော့မလိုချင်တဲ့ချမ်းအတွက်ချမ်းသာသွားတယ်ဒီဟိုကျွန်းကအမျိုးသားတယောက်ကြောင့်နားထောင်ပြီးတော့တရားသိရကျွန်းညီကိုနှစ်ယောက်ရှိအကူကအိမ်အောင်ကြတော့ညီရတူတူလာနေတယ်။အကူအိမ်အပြင်ထွက်လို့တဲ့အိမ်အိမ်ထွက်လို့တဲ့အချိန်မှာညီနဲ့အဲ့ဒီခင်မနဲ့ပြင်မကြဖောက်ပြန်ကြမကြီးနဲ့ပေါ့ဖောက်ပြန်ကြတော့နောက်ကျတော့လောဘရမတရားတက်ပြီးတော့နင်းနဲ့ငါနဲ့အမြဲတမ်းပေါင်းလို့ရအောင်နင့်အကူကိုတတ်ဟောမိမမြောက်ပြီဘလို့တတ်မလဲလွယ်တယ်နင်းသွားဟောမှာတော့ရေးရင်းယူသွားအဲ့ဒီမြစ်အဲ့ဒီချောင်းတန်းလေးကတက်ပင်းကြီးတက်ပင်းမနဲ့တက်ပြီးတော့ပုံးနေနေ့ကိုလောကပြန်လာရင်ကအဲ့သစ်ပင်အောက်ကချောင်းထဲမှာခေါင်းလျောဆိုပြီးတော့ပြော့လွှတ်လိုက်မယ်။သူချောင်းထဲမှာခေါင်းငုံလျောတဲ့ချိန်မှာနင်ကသစ်ပင်ဘောကတက်တက်စိတ်ဆင်းလာပြီးတော့စပိုးကနေခေါင်းဖြတ်ချပလိုက်။ကြီးစံမိမကအဲ့ဒါဘိုးကောင်ကလည်းသွားဆောင်လာပေါ့ညီရအဲ့ဒါအကိုသူ့ကိုလည်းပြန်လာမိမကအဲရှင်ခေါင်းကြီးတဲ့ညံစောနေပြီသွားရေးသွားချူခေါင်းလျောဟမ်းမှာရော့ခေါင်းလျောရေးအဲ့အဲ့ဒီချောင်းလေးအဲ့သစ်ပင်ကြီးအောက်ကရေလေးကောင်းတဲ့နေရာမှာသွားသေးမဲ့နေရာလော့တာပေါ့ကိုကတော့အဟုတ်မှလုံးမလေးငါမရငါပေါ့တိတက်တယ်ငါကောင်းနန္နာတော်မှသိတယ်တော်တယ်မရကိုကသေးမဲ့နေရာလော့တာအဲ့ဒါဟိုလဲကြာရောကောင်းကုန်ဆိုနေတဲ့အချိန်မှာညီပြည့်သူကဆင်းလာပြီးတော့ဇပိုးကနေရေတင်းနဲ့ခုတ်ချတာခေါင်းပြက်ပြီးတော့သေးရောတို့တော့လိုချင်လေးရဲ့သေးတယ်တဲ့ဆွဲလန်းလေးရဲ့သေးရတယ်ဒါကြောင့်အိမ်မာလေးထမ်းမွေကြီးပြန်ဖြစ်တယ်အပေကြတော့တာပေါ့တလိဆန်ပေါ့ထမ်းမွေဆိုတော့အစိမ့်မရှိဘူးဒါကြောင့်လူအပ်တို့မတတ်ပါဘူးလူတွေကတော့အဲ့တော့ဒီထမ်းမွေကြီးကသူ့မယားကိုဆွဲလန်းနေတော့အဲ့ဒါထိနေမယားမကဝင်သူ့မယားအခိုင်အပေါ်ကနေပြီးတော့လေမယားအမြဲတမ်းကြည့်နေတာတဲ့တခါယောဂီတို့အဲ့ဒီမွေကလည်းအငန်းလုံပြီးတော့မိမကိုယ်ပေါ်ပြုတ်ကျနှစ်ခါသုံးခါပြုတ်ကျမိမရိပ်မိသွားတာဟာဒါကလင်ဟောင်းကြီးနေမှာငါအပြစ်တွေပေါ်လိမ့်မယ်ဆိုပြီးတော့လင်းငုံတက်ခိုင်းတာတည်သွားအောင်နှစ်ကြိမ်တည်သွားပါပြီဘယ်နှစ်ကြိမ်လဲနှစ်ကြိမ်လုံးတက်ခါတို့တော့လိုချင်တယ်လေဒီမိမကိုဆွဲလန်းတယ်လေခေါ်ခဲ့ပြီလိုချင်လျင်ဆင်းရဲပြီတဲ့ပါတဲ့တို့ဒီနေ့ရောက်တော့သူမိမကိုလိုချင်ဆွဲလန်းတော့တယ်မဆင်းရဲဘူးလားအပဲကြည့်ကြတာနောက်တစ်ချိန်အဲ့ဒီအိမ်မှာခွေးပြန်ဖြစ်တယ်ခွေးပြတော်လည်းပဲလေမိမတော်ကတကောက်ကောက်လိုက်ကြာတော့မိမကရှင်းပြီးတော့လင်ငယ်တက်ခိုင်းတာသေးပြန်တော့လိုချင်လည်းပဲသေးတယ်အဲ့တော့လိုချင်နေတယ်ဆင်းရဲမှာပဲ
နောက်တစ်ချိန်တက်ခံပြီးတော့အဲ့ဒီမှာနွားပြန်ဖြစ်တယ်။နွားဖြစ်တော့လည်းပဲလေမိမနာဘတော့ခေါက်ခေါက်လာပြီးတယ်မသေးချမ်းမှတ်သွားနော်။လူချင်းပါဖြစ်တာ။ဘာမှမှတ်ထားမှတ်တာတကယ်ချမ်းသာခြင်းမိမိခန္ဓာကစသူတို့ဘခန္ဓာဆုံးဘာမှမလူချင်းနဲ့ဘာမှမဆွဲနဲ့အခုမလူချင်းအခုချမ်းသာတယ်။အေးလူချင်းနေနေမှာအမြဲတမ်းဆင်းရဲမယ်။ယဟန်နာမြတ်ချမ်းသာတယ်ဆိုတာဘာမှမဆွဲလန်းလို့လားကိုပြောတာပါ။အနွားဘွားလည်းလိုပဲနောက်ကလာတော့အတ္တခံတော့သေးတော့ဟောလေးဘွားအတ္တခံလည်းရပြီဒါလည်းယောဂီတို့လိုချင်တော့မယ်နောက်ထပ်သူ့ကိုလေးဘွားတတ်တော့မိမရဲ့ဝမ်းထဲမှာတရီသွားတည်တယ်ယောက်ျားလေးဘွားဖြစ်တယ်ကြည်စမ်းဘလောက်ကြောက်စရာကောင်းလေကိုကိုလေးချိန်တိတိတတ်ဖြတ်ခဲ့တော့မိမရဲ့ဝမ်းထဲမှာတရီသွားတည်ရအဲ့ဒီဘွားမွေးလာတော့မှသူကလေသန္တိတရညာရတာအရင်လေးဘဝကသူ့ကိုပြန်တက်တဲ့မိမျိုးကြီးမှန်သိပါတာကလေးရအဲ့ကြတော့လေအဲ့ဒီမိမအထီကိုမခံတော့ဟာမိမျိုးကြီးငါ့ကိုလေးဘဝတောင်တက်တာကြီးစန်းငါကဓာတောင်ဆွဲလန်းပြီးတော့သူ့သားလာဖြစ်ရဗျမ်းမီးဆိုပြီးတော့သူ့အမေသူ့လာထိရင်တအားငိုတယ်လို့လည်းမဆိုတော့အဲ့ဒါနဲ့ပဲသူ့ဘဝနဲ့ယူပြီးတော့မွေးစားရတယ်ပေါ့ဗျာနှုတ်တိုင်မွေးရမှာပေါ့အတရွေရကြီးလာတဲ့ချိန်ကျမှအဖိုးကချော့မေးတာမိလေအဖိုးအတက်လည်းကြီးလာပြီကွာအမေမုန်းတာမင်းတယောက်တွေ့ဘူးတယ်ဘယ်လိုဖြစ်တာတော့ဆိုတော့မှအကုန်ပြောပြချင်အဖိုးအဲ့ဒါပဲအဲ့ဒါကျွန်တော်အရင်ကမိမကျွန်တော်သူ့ကိုဆွဲပြီးတော့သေးခဲ့လို့လူချင်းပြီးတော့သေးခဲ့လို့လေးဘဝတတိဆင်းရဲခဲ့ပြီလူချင်းလို့ဆင်းရဲခဲ့တဲ့အခုကျွန်တော်မလူချင်းတော့ဘူးဗျာဆင်းရဲတယ်မရချင်တော့ဘူးတွားကြပါစို့ဆိုမြေဖို့နှစ်ယောက်အဲ့ဒီရင်ကကြီးထွက်ပြေးပြီးတော့ယဟန်တော်တပါထံမှာယဟန်ပြုပြီးတော့တရားအထုတ်ကြရတော့ယဟန်နာဖြစ်သွားတယ်။အဲဒီလိုယဟန်နာဖြစ်တော့လိုချင်စိတ်တွေရှိသေးလား။ရှိပါဘူး။မလိုချင်တော့ဘူးတဲ့။မလိုချင်တာကမက္ခသစ္စာ။မလိုချင်တာဘာသစ္စာ။ချမ်းသာတာကနိရောဓသစ္စာ။ချမ်းသာတာကဒါကြောင့်မောကျောင်းကယောဂီများလည်းပဲဘာမှမဆွဲလန်းမလိုချင်ကြမှာနဲ့ဆွဲလန်းလိုချင်စိတ်တွေကိုနံပါတ်၁မပေါ်အောင်နေခြင်းအပြင်တတ်ပါ။နံပါတ်၂အဲ့လောဘဒေါသတွေပေါ်ရင်ပေါ်မှန်းတည်တက်ပြီးတော့မလူချင်းတဲ့အတွက်ချမ်းသာသောယောဂီများမိုးချမသွေဖြစ်ကြပါစေကုန်သတည ပရမမေမလေးဖတ်မယ်လူတွေသာလျှောက်ထားပါသည်ဗျာတဲ့မြတ်စွာဘုရားဟာနှုတ်တလုံးကိုကြည်တာလားနှလုံးကိုကြည်တာလားဆိုတာကိုအာလုံးနားလေသဘောပေါက်အောင်တဲ့အထောက်ထားတဲ့တော့ကပြည့်စုံပေးပါတဲ့ဒါရှင်သနာတိကစောင့်တို့လည်းထွက်ပြီးပြီပေါ့ဒီမှာလည်းဦးတို့ထောက်ထားတဲ့ခုတော်ပါသေးရဲ့နေနေမှာမှတ်စုစာကိုကြည်ထားလို့နှုတ်ဆိုမလွယ်ဘူးသီရိပါဒံပါဠိတော်စာမျက်နှာ209ပေါ့ကာထာနံပါတ်133အဲ့မှာဒီမှာအနက်ကလေးပါရေးထားတယ်မဟာမုနိမြတ်စွာဘုရားတွန်ရှင်တော်ဘုရားဒီမရှင်ဘုရားတပည့်တော်အားပါဒနာရခေနကိလေသာအနှောင်ဖွဲ့မှလွတ်မြောက်အောင်စောင့်ရှောက်ခြင်းကြောင့်မရှင်ဘုရားတပည့်တော်ဤအပေါ်၌အနနောနို့ဘိုးကြွေကင်းသူသည်ဝါတို့နှလုံးဘိုးကြည်အောင်မိခင်ကြည်သူဆက်ပြီးသူသည်အတိဖြစ်တော်မူပါ၏ပြီ။အဲ့ဒါမိတို့တော်ဂေါတမီကိုယ်တိုင်ပါဒံပါဠိတော်မှာဟောတာ။အာဘုရားရှင်ကိုယ်တော်မြတ်ကြီးဟာတပည့်တော်ကိုကိလေသာတွေကလွတ်အောင်ယန္နာမကြီးဖြစ်အောင်တရားပြခဲ့တဲ့အတွက်တို့ဟာတလုံးဘုံမကောင်းနှလုံးဘိုးထီရှည်သွားပါပြီလို့ဟောတဲ့အတွက်ကြောင့်အာလုံးတို့နှလုံးဘိုးလုံးကြည်တဲ့အကြောင်းကိုမှတ်ပါနောက်တစ်ခုကရှင်ဗျာတဲ့တပည့်တော်သည်ဘုရားကိုလည်းလွန်ကျင်ညိုပါတယ်တဲ့တရဏဂုံမပြည့်အောင်လည်းပဲအမြဲတည်ပြုပါတယ်တဲ့ဒါဆိုအရင်နှယုတ်တွေတော့မရှိဘူးထင်ပါရဲ့နောက်ဝိပဿနာတရားပွဲတန်းကိုလည်းအမြဲပြန်နာယူပါတယ်ဗျာသို့တော့ဝ
ဝိပဿနာတရားများကို나ယူနေရင်သဘောပေါက်မလွယ်ဘူးဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ဝိပဿနာတရားများကိုကြားကြားချင်းသိမြင်နိုင်တဲ့ဉာဏ်မျက်စိအလင်းပွင့်နိုင်အောင်ဘယ်လိုများကြည့်ကြံအားထုတ်လိုက်နာမှနားလည်နိုင်ပါမလဲ။တရားတရားအများကြီးလိုပါတယ်။ပညာထဲမှာဝိပဿနာပညာဟာအခက်အခဲဆုံးပညာဖြစ်ပါတယ်။အခုနာအခုရတဲ့တရားမဟုတ်ဘူးအချိန်ယူပြီးတော့နာကြရတယ်အဖိန်ယူပြီးတော့စာဝတ္ထဖတ်ရှုရတယ်အချိန်ယူပြီးတော့တရားစကားတွေဝင်ရတယ်အချိန်ယူပြီးတော့မေးမြန်းရတယ်နာပါများမေးမြန်းပါညာလာမှနားလေတာအဲ့တော့ကြာကြာနာနာအချိန်ကန်ကောင်းကောင်းရကြရင်တော့ဒီမှာတော့အဲ့ဒီကြွေတွေရှိရင်မှရှိမယ်ဥစ္စာကျွေးပြီးသားမှာတော့ရှိတယ်။နောက်လာဘော့တံမျိုးနဲ့ဘေးပေါက်ယူရမှရှိတယ်။ဘုက္ခဝိပဿနာဒေနန်းဆရာကြီးဦးချင်းရွှေဟောကြားခဲ့တော့အခြေခံကစပြီးတော့ဝိပဿနာတရားကို390ရှိ။အဲ့ဒီတရားတွေကိုအစနေပြီးတော့ပြီးအောင်နိုင်တော့နားလည်ဖို့တာဝန်ယူတယ်။အဲ့ဒါအချိန်မပေးနိုင်ဘူးဆိုတော့ဟူတန်းထွန်းတို့တော်လာမျိုးရှင်မှာရှိတယ်ဥစ္စာတော့အဲ့ဒီ390ကိုအချင်းချုပ်ဟောထားတဲ့25ခုရှိတယ်အဲ့ဒါလေးကိုဒီနေ့တခွေနှုံးနဲ့သိချာနာပြီးတော့ကြည်ပါအဲ့ဒါဆိုရင်အခြေခံလေးရပြီးတော့နားလည်သွားနိုင်ကြောင်းဖြေချပေးပါတယ်နောက်ပြီးကောင်တပြည့်တော်ရေသူလေးတို့ကရှောက်တာပါတယ်ဓမ္မတဲ့ဥဒ္ဒလံရေးသားတော့ရဏသုံးမှကျေတုစာအုပ်စာမျက်နှာ205တွင်ပါရှိသောအိယာဒီတောင်လူပေါင်းနဲ့နေကြရသောလူတို့အတွက်နိဗ္ဗာန်ရောက်ကြောင်းအခွင့်ကောင်းကြီးကိုလည်းမြတ်စွာဘုရားရှင်သိမြင်တော်မူသည်ဟုမိတ်ဆိုကဗုဒ္ဓနုဂတိစံသောအနုဂတိ6ပါးကိုညွှန်ပြတော်မူ၏ဟုပေါ်ပြရေးသားထားပါ၏။ယင်းပေါ်ပြထားသောအနုဂတိ6ပါးမှာဗုဒ္ဓနုဂတိ10ပါးတွင်မြည်သည့်အနုဂတိများဆိုသည်ကိုတပြည့်တော်သိလိုပိုင်ဖြေကြားပေးပါ။အဲ့ဒါဆိုရင်ဦးဇင်းတို့ကဘောဓံတို့ဆယ်ပါးဆိုတော့အစအနေစယူသွားမယ်လို့ယူထင်ပါတယ်။ဘောဓံနုတ္တိ၊ဓမ္မနုတ္တိ၊သံဃာနုတ္တိ၊သီလနုတ္တိ၊စာဂနုတ္တိ၊ဒေဝတာနုတ္တိပေါ့။အဲဒီ6ပါးဖြစ်ဖို့ညားပါတယ်။အားရပဲယူပါလို့ဖြေချမ်းပေးပါတယ်။နောက်တစ်ခုကတော့လူမေကွန်ကရှည်လာတဲ့လူရင်းလေးချုပ်ဖတ်ပြလို့ရှင်ရင်တကာလေးတယောက်ဟာပေါ့နော်။ဘာသာကြအမျိုးသမီးတယောက်နဲ့ရသွားတယ်။ကာမဂုဏ်ရဲ့ဆွဲဆောင်မှုစေဘောဥစ္စာနဲ့ဆွဲဆောင်မှုညတော့သူကတော့ဗုဒ္ဓဘာသာကိုပဲကြီးညိုနေတယ်။ဒါမဲ့လို့အမျိုးသမီးနဲ့ယူခွင့်ရအောင်ဟန်ဆောင်ပန်ဆောင်နေတဲ့သူတို့ဘာသာကိုတော့ဝင်ရတယ်။ဒါမဲ့လို့သူအမျိုးသမီးနဲ့ယောက်ျားမတွေမသိအောင်ဥပုသ်ဆောင်တယ်၊ဘုရားရှိခိုးတယ်၊ဂုဏ်တော်တွေပွားတယ်။အဲ့တော့အဲ့ဒီပုဂ္ဂိုလ်သူသိတင်တာကမေဒီကွန်ကအဲ့လိုနေတဲ့အဲ့ဒီလူမှာတဲ့တရဏဂုံအပြည့်ပဲဗုဒ္ဓဘာသာဖြစ်နေပါသေးလားတရဏဂုံပြည့်သွားဗုဒ္ဓဘာသာဖြစ်ကပြည့်သွားသလားတဲ့နံပါတ်1မေးခွန်းအပြည့်ရမယ်ဆိုလို့ချင်းဗုဒ္ဓဘာသာဖြစ်ကပြည့်ဖို့အတွက်ဆိုရင်ဘုရားတရားသံဃာကိုစွန့်မှပြည့်ပါတယ်သူဒီမစွန့်နဲ့တော့တရဏဂုံကတော့မပြည့်ပါဘူးဒါမှမဟုတ်ဘုရားတရားသံဃာထက်ကာမဂုံ5ပါးထဲမှာပါတဲ့မိမကိုအလေးထားပြီးတော့ဘုဘဘာသာကိုလည်းဝင်တော့တယ်တရဏဂုံကတော့ပြိုးနွမ်းသွားပါအဲ့လိုမှတ်ပါ။နှစ်ကအဲ့လူတေဆုံးသွားရင်လည်းအပေကြမကြ။အဲ့ဒါကြတော့ဥစဉ်ပထမညဟောခဲ့တဲ့ဝိနိပါဒဘေးတိုင်ပေါ့။ဘုဒ္ဓဆင်မှန်ရင်တော့ဘယ်သူမှတိတိကျကျပြောလို့မရ။အဲ့လူတွေမဟုတ်ဘူး။ဗုဒ္ဓဘာသာဘုဒ္ဓဆင်မှန်လည်းပြောလို့မရဘူး။အ ਨੇ ဆုံးပြောခဲ့ပြီလေ။နာမရူပပရိစေတဉာဏ်နဲ့ပိစယပရိကဉာဏ်လောက်ရမှအပေလေးပါးကအမှတ်ခံလို့ရ။ဒါကတော့ဘယ်သူမှအမှတ်ခံလို့မရပါဘူး။သို့တော့ဗုဒ္ဓဘာသာကိုးကွယ်သောပုဂ္ဂိုလ်များအာတိဆရာကဥစဉ်တခုဟောထားတယ်။မယုတ်ဖလားဗုဒ္ဓဘာသာနဲ့တကယ်ဗုဒ္ဓဘာသာကိုးအဲ့ဒါတနင်္လာရင်တိုင်းနဲ့အရာဝတန်းလူတွေတအားကြိုက်တယ်။ကြိုက်မှာပေါ့အဲ့ထဲမှာတန်ဃာတဲ့နတ်ပြည်ရောက်သွားတာကိုတနင်္လာရင်နဲ့အရာဝတန်းတန်ဃာတဲ့များဥစဉ်တန်ဃာတဲ့တွေကဲတင်ဖြစ်သွားတာအဲ့ထဲမှာကြည့်လေဓမိလာဆိုတဲ့သီရိလင်္ကာတင်္ဂတေကြီးဟာတကယ်ဆိုသူကနေတဲ့ငါးတွေတက်ပြဖန်စီရောင်းစားနေတာဒါပေမဲ့လို့တေဂံဤချိန်မှာရန်တစ်ပါးဆောက်တည်ပြီးတဲ့သ
တရဏဂုံယွတ်တာနဲ့ပဲနှစ်ပေါင်း၉တန်းအသက်ရှိတဲ့သရုမာရီနဲ့ဘုံရောက်ပါတယ်။ဒါကြောင့်ဘလို့ဘဝရောက်နေရောက်နေတရဏဂုံသုံးပါးဝါဒသေကံတ္တိမမေ့ပါနဲ့နော်။နှစ်ပြီရောက်ဖို့တော့တရဏဂုံကတောင်းယူတဲ့အကြောင်းဖြေချမ်းပေးပါတယ်။နောက်တစ်ခုကဒီလိုတော့မော်လမကျွန်းမြို့မှာတနင်္ဂနွေမှာစနေအထိဆွမ်းပတ်ခုနှစ်ပတ်ရှိပါသေးခင်ဗျာတဲ့။တက္ကဒကမများမှတန်ဃာတော်များကိုယီမှန်ပြီးတော့လှူဒန်းကြပါတယ်တန်ဃာယီမှန်ရဲ့လှူဒန်းသောငွေများကိုအငှားအလူခံလက်သူများအားပေးအပ်မပေးအပ်တဲ့အပြည့်ရှိမရှိဖြေချပေးပါတဲ့ဘုန်းကြီးကပြဿနာတွေဆွဲထည့်ပြီတော်တော်ခက်တဲ့မိကွန်ပဲအားကြောင့်မိကွန်များဖြေရတာမလွယ်ဘူးတချို့မေခွန်ယောဂီများရဲ့အဖြေမရှိတဲ့မေခွန်နဲ့တိလားဒီမှာပြောရသေးဘူးတချို့မေခွန်ကဖြေတရားဖြေမရှိဘူးအာရှင်ပြားအဖြေမရှိတဲ့မေခွန်လို့ရှိလို့လားရှိတယ်အဲ့ဒါအမှုသမားနှစ်ယောက်မြို့သားအမှုသမားနဲ့ဒေါသအမှုသမားအမေးဖြေလို့ဟောတယ်လို့တော့ဒေါသအမှုသမားကဟဲ့ကောင်မင်းနဲ့ငါနဲ့တဲ့ဟိုဇဂထာမေးမယ်တဲ့ဖြေနိုင်တဲ့ပုဂ္ဂိုလ်မဖြေနိုင်တဲ့ပုဂ္ဂိုလ်ကပတ်စံပေးတယ်ပေါ့အဲ့တော့အဲ့လိုမြို့သားပြောတော့တောသားကအဲ့ဒါဆိုရင်နဲ့မင်းကမြို့သားဆိုတော့ဘုသူတရှိတယ်တဲ့တောသားဖြစ်တဲ့ငါမေးတော်မင်းမဖြစ်နိုင်90ပေးမြို့သားဖြစ်တဲ့မင်းမေးတော်ငါမဖြစ်နိုင်တော့ငါတောသားဖြစ်တဲ့အစိတ်ပဲပေးမယ်ရတယ်အဲ့ဒါမြို့သားကတောသားမင်းစာမေးတောသားမေးတယ်ဒီလိုကွာတဲ့ဟိုတော်တော်ထူးဆန်းတဲ့အကောင်ကြီးတကောင်ဟာတဲ့သူ့မှာ6တော့3ချောင်းပါသူဟာတောင်ပေါ်သွားပြီတော့အစာရှာတယ်အစာရှာဝါလို့ဆင်းလာတော့6တော့6ချောင်းဖြစ်တယ်ဘာကောင်းလဲမျိုးသားလည်းစဉ်းစားတာခေါင်းတွေကိုမူးလို့ဖြေမပေါ်ဘူး။ဘယ်ပုံဖြေရရှိမှမရှိပဲနဲ့။ဒါနဲ့နောက်ဆုံးသူ90ပြေးလိုက်တယ်မဖြေနိုင်ဘူးရော90။90ရသွားပြီတော့ကဲ။ဒေါ်သားကမင်းလည်းမေးဆိုတော့မျိုးသား။ငါကတခြားမေးဘူးကွာတဲ့။မင်းပြောတဲ့အကောင်ဘာကောင်လဲဖြေတော့လုပ်ပြီ။ဒေါ်သားကလဲပါတဲ့ရော့အစိတ်ငါလည်းမသိပါဘူးတဲ့။အဲဘယ်လောက်လဲလဲ။သူမေးဖို့ကဖြေမှမရှိပဲနဲ့။အခုလည်းအဖြေမရှိတဲ့မေခွန်းထင်တယ်။အဲ့တော့ပြည်တယ်များဖြေပါမယ်။ဒါရယောဂီတို့ရေဦးဇုံတို့ဆိုကြပါတခုယောဂီတို့ကဲဒီအဲ့ဒီဟာဆုံးအတွက်လှူတဲ့ငွေတွေကိုဘိုင်းဆန်းလေးစီတွေမဝရဘူးလား။အဲ့ဒါအခကျင်းကိုပေးရတာလေ။ဆန်အတွက်ဘလောက်စီအတွက်ဘလောက်ပေးရတာပေါ့။အခုလည်းပဲဒီပုဂ္ဂိုလ်တွေကသူတို့ကဒီလိုဟောလားအလူကအခါသားလဲမှာထမင်းစားမှာအဲ့တော့အဲ့လိုအခါချင်းကိုပေးတာတော့အပြစ်မရှိနိုင်ပါဘူးရှိစရာအကြောင်းမရှိဘူးအဲရှိစရာအကြောင်းကတော့အဲ့ဒီတန်ဃာတွေအတွက်လှူတဲ့ဟာတွေကိုမလှူခင်မှာညသွားပြင်တော့အိုးတကြီးတွေတတိထားပေါ့ညသွားအိုးတကြီးအဖွဲ့တွေကလေနှိုက်စားတတ်တယ်ဟုတ်တယ်တတိပေးတာတိလားသူတို့ကြာရင်ရောက်ရုပ်တို့လို့ပေါ့ဟိုယူလာတာပေါ့နော်တချို့အလုပ်ပေါ့ဟိုဟင်းကတပိတ္တာလောက်ချက်တယ်မြည်ရတာ90သားလောက်ပုံသွားတယ်ခေါင်းကြီးလောက်တော့10သားပဲကျန်တယ်အဲ့ဒါဆိုရင်တော့အပြစ်ရှိတယ်နော်တတိထားဟိုတန်ခါအတွက်လုပ်တဲ့ဟာကိုလေတန်ခါတွေအကုန်လောင်းပြီးတော့ပုံရင်တော့ယူကောင်းတယ်စားကောင်းတယ်အဲ့တန်ခါတွေမလောင်းသေးပဲနဲ့အဲ့ဒါတချို့ကကြမ်းနေနဲ့ဆွဲပြေးကြတာလေအေးသူများမသိလဲကိုသိတယ်နော်ခိုးတယ်လူကိုယ်တိုင်သိတယ်အဲ့ဒါဆိုရင်အပေချဖို့လုံလောက်တယ်အဲ့လိုလုံးဝမလုပ်ပါနဲ့ဒါဦးဇင်းတို့တရားစကားနဲ့ဖွင့်တော့အမြဲတမ်းတွေ့တယ်ခိုးရတယ်မချောက်ကြဘူးဘိမ့်မှလည်းတွေ့ဘူးတယ်အာကျန်းနေတဲ့ခြံထားတာအခုသူထည့်ဟောလိုက်တယ်အဲ့ဒါခမရတို့လို့ခံရမယ်လို့တရားယောဂီတွေလူတယ်တန်ဃာတွေလူတယ်ယောဂီတွေတန်ဃာတွေစပြီးပို့ရင်တော့ယူကောင်းတယ်လို့ပို့သွားပြီပဲခုကသူတို့ကလေမပို့ဘဝမကြွေးခင်ကတည်းကဂျိုင်းနေနဲ့ခတ်ပြီးတော့တိမ့်ထားရတာတခိုးတွေပေါ့နော်အဲ့လိုဆိုရင်တော့ခံရလိမ့်မယ်လို့အဲ့ဒါသူတို့ခုကြည့်လေဗိမိတနာမီးစာကြောင်းထဲမှာပါတယ်။နောက်ဆုံးအနာကျုံဟောင်းမယ်92ကဘာတန်တန်ကြခဲ့တဲ့မျက်ရည်ဆိုတယ်။အရင်တော့အဲ့လိုပေါ့အချင်းချင်းကတော့ဟိုမိညီမိန်းသား3ယောက်အလှလို့တော့သူတို့ကနှစ်ပေါင်းများစွာလှူတာဟောဗျာ။ခုနှစ်လမ်းမသိခဲ့တော့သူကဒီအလှကိစ္စကိုသူတို့ကိုယ်တိုင်မလုပ်တော့မင်းသားတို့မကအဲ့ဒီဗန္နာမူဗန္နာရေးတွေပါတဲ့အကုန်ခန့်ပြီးမင်းတို့လှူကြငါတို့ကတော့ညိုတော့ဥပ္ပကဝတ်ပြီးတော့အဲ့ဒါ7ပါးသီလနဲ့နေမယ်ဆိုသူလှုပ်ကြတော့အဲ့တော့စီမံတဲ့ပုဂ္ဂိုလ်တွေမှာခိုးတဲ့ပုဂ္ဂိုလ်တွေပါလာတယ်။တချို့ပုဂ္ဂိုလ်တွေကငါတို့ခိုးလဲဘယ်သူတိတာမှတ်လို့ဆိုပြီးတော့ယဟန်တန်ဃာတွေမလောင်းရသေးဘူးအဲ့လို
ဟင်းနေထမင်းနေခိုးယူကြတယ်စားကြတွေးကြဟောအဲ့ဒီဘွားကလည်းသေရောစင်းနေချင်းလောက်တဲ့ကုသိုလ်လောက်တဲ့ပုဂ္ဂိုလ်တွေကနှက်ပြီးရောက်ပြီးတော့ခိုးခဲ့တဲ့ပုဂ္ဂိုလ်တွေကပြိတ္တာကြီးတွေပါဖြစ်များကြီးပဲဘယ်လောက်ကြာလဲဆို92ကဘာကြာတယ်ပြိတ္တာဘွားဘယ်လောက်ကြာလဲများများခိုးစားကြတာခံရမယ်ဒါငတ်နေတာသိလဲမသိရဘူးကံနေရလူအဲ့92ကဘာလုံးဘာစားမလဲမစားရဘူးသိလဲမသိရဘလောက်ရောက်ဆရာကောင်းအဲ့ဒါဘုရားမဆုံးအဲ့လိုရင်တော်ကာကုတန်လောက်ဖရာလည်းသူစသွားမေးတယ်ယူလို့ဘယ်ချင်းစားရမလဲဆိုတော့အာမင်းတို့ငါမမေးနဲ့အောင်နဲ့ဖြီလို့မရသေးဘူးတဲ့ကာကုတန်ကောနာကုံကတ္တဘဖရာလည်းမှာသွားမေးပြန်တယ်တပိတို့ဘုရားအစားမစားတာနော်ကဘာပေါင်းများစွာကြာပါပြီ92ကဘာရှိပဲဘယ်ချင်းစားရမလဲဆိုတော့အေးတဲ့ကောရမမင်းတို့ဘုရားလက်ထက်ကြမှာစားရမယ်တဲ့အဲ့ဒီမှာမင်းတို့ရဲ့ကောင်းဆောင်အလှူရှင်ကဂေါတမဘုရားလက်ထက်မှာဗိမိတာရာမင်းဖြစ်မယ်တဲ့သူ့အလှူပေးတဲ့အခါမှာမင်းတို့သာဓုကောင်မှာစားမယ်ကြီးစံနောက်ဘုရားတဆူပွင့်မှာစားမယ်ဟောသူတို့မှလေမနှက်ပြန်ကစားမလို့မှတ်ပြီးတော့ခါလဲစောင့်ရတာအဲ့ဒါဗိမိတလလက်ထက်ကြမှာသူတို့ချွတ်တယ်ဒါကြောင့်ဝေယဝဇ္ဇလုပ်တဲ့ပုဂ္ဂိုလ်များဂယုဆိုင်ပါအခုဦးစင်းတို့အခုရှင်သီရိရဲ့စောင့်တို့ဖတ်ကြည့်လိုက်အခုစောင့်ဆံမှာအဲ့စောင့်လွယ်ပါတယ်ပြေပါပြန်တို့ဖြစ်ရမှာအကြောင်းများတယ်တို့တို့ငရဲသွားလိုက်လေကောဘကလူကြီးတွေပဲများတာဝေယဝဆသမားတွေဟုတ်တယ်တို့ခိုးစားနေကြတာဟုတ်အဲ့တော့တို့ခုပါရုပ်တို့ကောဘတို့ကတော့ဖခင်ကောဘကလားကျောင်းကောဘလားမသိဘူးတို့အဲ့လိုပေါ်တော့ဟုတ်ပြေပြီးတော့ငရဲကြတယ်ပေါ့ဗျာကြတာကတခြားတယောက်အဲ့ပုဂ္ဂိုလ်ကမသိဘူးဗျာတို့အဲ့လိုညောပြီးတော့ငရဲပြီးသူရောက်တယ်ပေါ့ဗျာမြင်နေရမြင်တော့ကြတော့အဲ့ဒီကောဘကလူကြီးကငရဲမှာခံနေရတာခန္ဓာတော်မှတ်မိတော့မေးတော့ဟာခမရဘောပလီဟာဟုတ်တယ်ဘောလုံးငရဲကြလဲဆိုတော့ငါကွာတဲ့အဲ့ဒီအလူကံဖလားတဲ့ကငွေတကျက်ဖို့ကုန်းရဝယ်စားရတာတော့ဟောတာတကယ်ပဲတတိထဆိုတကယ်ဖြစ်ရတာငါကိုခံရတာကွာတဲ့အဲ့ဒါအခုငါတဲ့ဟိုရုတ်တဲ့တေးသွားတော့ငါသိမ့်ထားတဲ့ငွေတထောင်ဟိုတဲ့အိမ်ရလူတွေမှပြောခဲ့ရဘူးတဲ့အဲ့ဒါအိမ်ဦးတန်ရဲ့အလေတဲ့တဲ့မှာငါမြုပ်ထားတယ်ဆိုပြောတာဟိုလူကမသိဘူးပြန်တတိရတော့သွားပြောတော့အကုန်ပြန်ရတယ်ဒါကြောင့်ဘုရားကောဘကနော်ကြောင်းကောဘကများမေတ္တာနဲ့ပြောပါတယ်ဥသိကိဏတော်ပြတ်တယ်မင်းတို့တဲ့ဟိုကောဘကမလို့နဲ့ကောဘကလို့ရင်ငရဲကြရဲတဲ့ကြောင်းတကာပဲလို့တယ်မြတ်တော်ရုပ်ကြောင်းအဲ့ကောဘကတော့ဥက္ကရတွင်မှုပြေးလိုက်တော့မာနတက်သွားတာဟိုကိုယ့်ရထရာစိုက်တဲ့ပုဂ္ဂိုလ်ဆိုရှိတယ်လို့ပေါ့နော်ဝါတဲ့ပုဂ္ဂိုလ်ကလည်းအများကြီးပဲဒါကြောင့်တချို့ကပြောတာကောဘကတယောက်ဖြစ်နေလို့ရှိရင်တဲ့ဟိုဖက်ကိုတော့မကျော်နဲ့ခေါင်းကျော်ရင်ကျော်တယ်ကောင်းကြောင်ရင်ကဲစားမပြုဖိုက်ကြောင်ရင်ပြည့်စီတယ်ဖိုက်ထဲမှာကြောင်းပြည့်စီဖျားပြည့်စီတယ်အများကြီးစားထားတယ်တဏှာတော်ကိုလေကိုဘကများတတိထားပြီးတော့မြေတဆင်းနဲ့လှုပ်ပါလို့တတိပေးပါမယ်နောက်ဆုံးမိကုန်ဒါလည်းမိတဲ့ဘုကဘုသူတော်တော်ရှိပါတယ်အဲသူမိကျင်တာကတော့မြတ်စွာအဝအနန္တမှာဒုက္ခအာဘ၅မျိုးတင်တယ်ไอ้ดุขะอาบัง5မျိုးมาตัวอะเด3မျိုး2မျိုးပဲน้าเลยเด2မျိုးก็တော့ญัสสาพยาก็งารุอิทธิปัตติ4บาปี่ส่งออกปั้วมะปี่เดพยาရှင်มะหาณีจินเนี่ยဆိုရင်อายุกะกုံเนี่ยที่หนีโลยาได้อัตตะยาปี่ပြီးတဲ့ทีပေါ့ဗျာไอ้หลุหนีโลยาได้လို့ပြောတဲ့ခါမှာอရှင်อนันดาก็4บาพยาလို့မလျှောက်လဲမိဘူးไอ้หลุမလျှောက်မိတယ်လို့လည်းသူမှာဟာအာဘတ်လို့ပြညာခံအဲ့အာဘတ်သူဒေသနာကြားယဟန်တွေကပြညာလိုက်တာပေါ့နောက်တစ်ခုကမာတုကာမတွေကိုယဟန်ပြုပေးရင်လူအားထုတ်ခဲ့တယ်သူလျှောက်ပေးတာလေအရင်မြတ်စွာဘုရားမှာယဟန်မဆိုတာမရှိဘူးအဲ့ဒါမေတ္တရဂေါတမီနဲ့တာဝန်မင်းသမီး900ယဟန်ပြုကျင်တာကိုအရှင်အနန္ဒာလျှောက်ပြီးလို့ယဟန်ပြုခွင့်ရတာအဲ့ဒီအတွက်သာသနာအသက်ဟာနည်းနည်းပိုးတိုတယ်လို့ဆိုတယ်သာသနာမှာနှောက်ချက်တွေပူများတယ်ပေါ့ဗျာအဲ့လိုဒါကြောင့်အမျိုးသမီးတွေကိုရမ်းပြောင်းလုပ်ပေးတဲ့အတွက်အသင်မှာဒုက္ခအဘလို့ပြည့်ညက်လို့တွေ့တာအဲ့ဒါလည်းဒေသနာကြားရတယ်ဝန်ခံနေခွင့်ချင်းကအဲ့နှစ်ခုသူနားလေတယ်တဲ့၄နဲ့၅သူနားလေတယ်၁နဲ့၃ကိုသူနားမလဲလို့ရှင်းပြပါတဲ့၁နဲ့၃ကတော့မြတ်စွာဘုရားကပရိနိဗ္ဗာန်ဆံဃာနေ့ချင်းမှာအာနန္ဒာငါသက်သာဖို့တွေကအများကြီးပြည့်ညက်ခဲ့တာတဲ့ယဟန်ဤတော့ဆိုအကျဉ်း229ပေါ်အကျယ်ဂရေ900ကျော်တယ်တဲ့အဲ့ဒီမှာခုတ်တံတို့ခုတ်တကအာဘတ်လေးတွေကိုတင်တို့တန်ဃာတော်များ
ငင်းရလို့ချင်းဖယ်ပလိုက်တဲ့ပြန်ဖြုတ်လိုက်လို့ပြောတာညာလုံးအာကြည့်နေလို့အဲ့တော့အရှင်အနေနဲ့ဖြုတ်เสียမလို့လောက်ဘူးထင်ပြီးတော့ခုတ်တံတို့ခုတ်တကဆိုတာဘယ်လိုသိခါဖို့လဲလို့မမေးလည်းမိဘူးအဲ့ဒါအပြစ်တယ်အဲ့တော့အငင်းပွားတာဟိုခုတ်တဆိုတာငယ်တော့အနုခုတ်တကပိုးငယ်တော့ပေါ့ဗျာအဲ့တော့ငယ်တော့သိခါဖို့ပိုးငယ်တော့သိခါဖို့ဆိုတာဘာလဲဆိုတာမမေးလည်းမိတဲ့အတွက်အဲ့ဒါအရှင်အနေနဲ့ကိုဒုက္ခဘယ်လိုဖြစ်ညာတာပါဒါမေးခွန်ရိုက်တိတ်ကိုမေးခွန်တာသူသိပါပြီနောက်ဘုရားသင်္ကန်းကိုချုပ်တဲ့အတွက်လည်းဒုက္ခအပ္ပတင်တယ်အဲ့ဒါကြောင့်မို့သူသင်္ကန်းချုပ်တဲ့အခါမှာမြတ်စွာဘုရားသင်္ကန်းသူအလိုပေါ်ခြေနဲ့ကံပြီးတော့ချုပ်မိသွားတယ်တဲ့အဲ့ဒါလို့သူကဒုက္ခအပ္ပဖြစ်သူမှာဒါဒေသနာကြားပေးရနံပါတ်3ကတော့မြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတဲ့အချိန်မှာအရှင်အနန္ဒာကအားငယ်တဲ့မိမသားတွေကိုသူကအမြဲတမ်းဦးစားပေးလို့ရှိပါတယ်ဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတဲ့အချိန်မှာလားရှိခိုးတဲ့ပုဂ္ဂိုလ်တွေမှာသူကအမျိုးသမီးတွေကိုအရင်ရှိရနေရှိခိုးဝင်ပေးလိုက်တော့သူတို့တိတိတံအမျိုးသမီးဆိုတာဟိုအင်မတန်မှကိုအငိုတန်နေလေအာပြိင်းနဲ့ငိုချရတာပဲအဲ့ဒါဘုရားအလောင်းပေါ်နေကအာပြိင်းနဲ့ငိုတော့နှာရည်တွေရှာရည်တွေအကုန်ထွက်ကြကုန်တော့ဗောဗျာဘုရားသင်္ကန်းတွေပေးချင်ကုန်တယ်အဲ့ဒါကြောင့်အဲ့လိုအမျိုးသမီးတွေကိုရှိရနေပြီးတော့ခိုးဝင်ငိုဝင်ပေးရမလားဆိုပြီးတော့လေသူ့ကိုဒုက္ခအဘပညာလို့ဟာတာဒေသနာကြားရတယ်ဒါဘေးကွင်းရင်တိလို့တဲ့အဖြစ်သုံးဖို့ပါပဲဟိုအစ်စ်ပြောပြခြင်းပါနောက်ဆုံးညဆိုတော့ဆေးလေးပေးခဲ့ပါမယ်ဈေးတယ်ဒီပါနောက်ဈေးနောက်ညချမ်းမှာထေရဝါဒမှတ်ကြောက်ဆိုတာဟောမယ်မြမပြည်မှာမြမပြည်ရတာထေရဝါဒဗုဒ္ဓဘာသာဒါမဲ့လို့ဟိန္ဒူဘာသာဟိန္ဒူဝါဒမဟာယာနကဝါဒအချုပ်ဘာသာရေးနယ်ပယ်အချုပ်မှာရောက်တယ်အဲ့ဒါဘာလဲဆိုတော့တချို့နေရာမှာမိမောက်နှိမ်တကယ်မနှိမ်ရဘူးအဲ့ဒီမိမနှိမ်တဲ့ဝါဒဟာအိန္ဒိယနိုင်ငံစားဟိန္ဒူဘာသာဝင်တွေဟာမိမကိုတန်ဖို့မထားဘူးကာမဂုဏ်ခံစားဖို့တရားတစ်ခုလောက်သဘောထားတယ်ဒါကြောင့်ယောဂီတို့ရေဟိန္ဒူဘာသာဝင်တွေမှာကြတော့လေမိမကယောက်ျားကိုတောင်းယူပါတာကောင်းကြောက်ပါမဟုတ်ဘူးအခုဦးစင်6မှာဟောခဲ့တယ်ကိုပေါ်ပြီဆိုတာသူကတော့ဟုတ်ဘုရားဘာသာပုံစံဖြစ်သွားတယ်မဟုတ်ဟိန္ဒူအယူဆတော့ရှိတယ်။အကိုဘော်ဘီရဲ့စီးပွားလည်းပြည်စုံတယ်သူ့ကိုယောဂီတို့ရေယူချင်တော့အမျိုးသမီးဟာသိန်း1000တင်တောင်းရတယ်။ကြီးစံဟိန္ဒူဘာသာဝင်အမျိုးသားတွေဈေးတက်နေလိုက်တာ။အဲ့ဒါထုံးစံအဲ့တော့အမျိုးသမီးကိုတားနေတာ။ကြီးစံအမျိုးသမီးကိုဦးစားပေးတာအခုမြန်မာတွေပဲအဲ့ဒါဖရာကြောင့်အဲ့တော့အဲ့ဒီဟိန္ဒူဘာသာကဘလောက်ထိအမျိုးသမီးကိုသူကနှိမ့်ချထားလဲဆိုရင်ဆိုကြဆိုသူတို့ငွေရဲတဲ့အချိန်မှာလင်ယောက်ျားတေသွားတယ်ပေါ့လင်ယောက်ျားတေလို့လေအဲ့လင်ယောက်ျားကိုမီးရှို့ရင်ကြံခဲ့တဲ့အမျိုးသမီးကမိဘုံနဲ့ခုံချလိုက်ပေးပေးရတယ်တေမပေးရင်သူတို့ဟိန္ဒူဘာသာရဲ့အပြစ်ရှိတယ်ဆိုပြီးတော့သူတို့အမျိုးတွေကနှင်းထုတ်ဖြစ်တယ်အဲ့ဒီမှာကောင်းသောအလေးအထားကြီးကြောင့်ဟိန္ဒူဝါဒကြီးစိုးတဲ့အိန္ဒိယနိုင်ငံမှာအစ္စလမ်ဘာသာဝင်တွေပေါ်လာတယ်ညာအစ္စလမ်နဲ့အိန္ဒိယမှာမရှိဘူးအဲ့ဒီလိုတချို့တွေလိုဘယ်သေးရဲမလဲဗျာမိဖို့နဲ့ခြုံချပြီးတော့မသေးရင်သူကသူတို့လောကနှင်းထုတ်တယ်သူကမေးမယုတ်ကြည်မနေနဲ့ဆိုပြီးအဲ့ဒီနှင်းထုတ်ခံရတော့မုတ်ဆိုးမတွေကိုမုတ်ဆိုးမထိန်သိမ်းဆောက်ရောက်ရေးအဖွဲ့ကြီးဆိုပြီးတော့အစ္စလမ်တွေကတီထောင်ရတာဒီကောင်တွေကမေးမအင်မတန်ကြိုက်တဲ့ကောင်တွေလေအဲ့ဒီနဲ့အဲ့ဒီမုတ်ဆိုးမတွေလည်းကောက်တန်းကောက်ရင်းနဲ့အခုဆိုရင်ဟိန္ဒူဘာသာကြီးစိုးအိန္ဒိယနိုင်ငံမှာအဲ့ဒါအစ္စလမ်ဘာသာဝင်တန်းတရာရောဖြစ်သွားအောင်မြတ်မြတ်စွာဘုရားလည်းပေါ်လာအဲ့ဒီဘွားတော်ချီးဖက်တယ်သွားယောက်ျားမင်းမအတူတူပဲတဲ့ယောက်ျားမင်းမကိုယ်တို့ကံကြောင့်ဖြစ်တယ်အတူတူပဲနှိမ့်ရမလို့ယောက်ျားရမ်းတာမင်းမလည်းရမ်းတာဖြစ်တယ်မြတ်စွာဘုရားမှလည်းဒဏ်တို့ခွင့်ရပေးဒါမဲ့လို့မြမပြေမှာဒဏ်တို့ခွင့်ရမပေးတဲ့နေရာကတော့ဖျားဖူးတဲ့နေရာပဲကိုယ်မျိုးသမီးတွေဗာမျက်မွန်းတွေဖျားကြီးရွှေချလို့ရလားမတော့အရေးဆိုရမယ်ဟုတ်တယ်နောက်ကြိုက်သီးကိုဖျားကြီးရွှေချလို့ရတာ။လျှောက်ပြောတာတချို့အမလေးအမျိုးသမီးတို့ကရွှေချရင်လည်းပြောတယ်မလား။လေမုန်တိုင်းကြီးကြတယ်ဗျာပြောတယ်မလား။တခုမှမဟုတ်သွားချပါဖြစ်။အထောက်ထားရှိတယ်။ဘူးစင်းမိုက်ဆောက်ပါတယ်။ဂျန်နေကျော်မမလေးရဲ့ဘဝပုံကြီးဆိုတဲ့စောင့်အထူးကြီးပဲ။သူကိုယ်တိုင်ရေးထားတာ။အဲ့ချိန်တုန်းကဒီရောင်စုံတပုံနဲ့တောင်းကျမ်းနဲ့ချင်းအဲ့ဒီကြိုက်သီးကိုဖျားကြီးကို
ကရင်တဘုံတွေကတိတ်ထားတဲ့အချိန်အဲ့တော့ကရင်တွေကဒီမြန်မာပြည်တော်လောက်တိတ်ထားတာဟုတ်အဲ့ဒါသူတို့ဖရာကြီးထီတော်တင်ပြီးသားဆိုတော့သူကဗုဒ္ဓဘာသာလေဆိုတော့ပေါ့နော်ဖရာဖွင့်ရင်တော့လာအနောက်ချက်မပေးဘူးဆိုလို့ညာနေကြမမလေးရောသူသားရင်းကလှဲနေသွားကြတာဟိုကြညာကြီးလေဗျာကောဘကလည်းမရှိဘူးကရင်လေးကြီးပဲဆိုတော့အဲ့ဒါညာနေကြမမလေးလည်းခါတဲ့သူအခက်တီတီပဲခါတဲ့ဖရာဘုရားရွှေချလိုက်တာပဲပြီးတော့ပြန်ဆိုင်ဘာဖြစ်အဲ့တော့မုံလိုက်တွေကြတယ်။ဘာညာတက်တဲ့၆ထားတာ။မိမတွေကိုနှိမ်ထားတာ။နောက်မော်လမြားကြက်ခင်ပြီးဖေးရော။အမျိုးသမီးတွေသွားဝင်ရရ။မတည့်ရဘူး။တည့်ရမယ်တာ။အဲ့တော့ဖရာရှင်ကိုယ်တော်မြတ်ကြီးကတန်းတူခွင့်ရပေးတဲ့အတွက်ကြောင့်အမျိုးသားတွေလုတ်တဲ့ပုဂ္ဂိုလ်မှန်တယ်မြတ်။အမျိုးသမီးအခုလုတ်လို့ရ။အခုကြည့်လေ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတက်တော်ထင်ရှားဘဝမှာရောဖေးနေပါစံပြီးတဲ့အချိန်မှာအမျိုးသမီးတွေရှစ်ခိုးဝင်ပူဇော်ဝင်မရဘူးလား။ဟာတတ်တော်ထင်ရှားဖေးရတော့ပူဇော်ဝင်ရရင်အဝိညာဉ်တကတတ်မဲ့ရုပ်ပေါင်းစီဒီဘာလို့ရှစ်ခိုးပူဇော်မရမလဲ။ရှစ်ခိုးလို့ရတယ်။အဲကြောင့်ဘဇူတာတာတက်တာရွှေချ။အဲ့တော့အမျိုးသမီးတွေစုသွား။တတိရှိအောင်ဟောကြတော့အမျိုးသမီးတွေမာမျိုးတွေပဲရွှေချဖို့ရည်တူအကြီးပေါ်တာချလိုက်။ဘောပဲထွက်ပြေးကုန်တယ်မသိလား။ပြီးရင်ရုပ်ရုပ်အထောက်ထားကျန်းစာအုပ်လည်းယူသွားလိုက်။အဲ့စားဟုတ်ရန်ကုန်ကျိုင်းဝယ်လိုက်ဒီမှာလည်းရှင်းရှင်းပဲဖြာပေါ်တက်တဲ့ဆရာတို့ရေတော့သူတေတနာတန်မာမက္ကင်ကပညာကျမ်းအဲ့စားကြီးဝယ်သွားအဲ့ထံမှာအမျိုးသမီးတို့လို့မှတ်နေကောင်းတဲ့ကြောင့်ရေးထားတယ်ဒါကြောင့်နဲ့ဖရာအားလုံးမှာအမျိုးသားမြင့်နဲ့ဒန်းတူပူဇော်ပင်ပေးသင့်တယ်တဲ့ဆရာတို့ကြီးကအဲ့ဒါနှိမ်ထားတာဒါကြောင့်အကြောင်းနဲ့ဒီအဖတ်တော်တို့မှာကြီးခေါင်းဆောင်ပြီးတော့သွားကြဒေါ်တို့မှာတတိရှိတယ်မိလားရှိရနေသွားကြအဲ့ဒါကဲကဲရုပ်တို့မေးခွန်းပြီးပါပြီဒီလေကုသိုလ်တွေအမြတ်ပေးအောင်လိုက်ဆိုဣဒံမေပုံညံ